ဒီနေ့စမှာသင်မှာကနော်ပြီးခဲ့တဲ့အပတ်က Diploma Civil Engineering General Engineering ပြီးသွားပြီအခုအပတ်စသင်မှာကတော့ဘာလို့စသင်မလဲဆိုရင်ဒီနော်ဒီ Mechanical Engineering စသင်မယ်နော်ဒီဗီဒီယိုကြည့်မယ်ဆိုရင်အဲ့မှာဆိုအားလုံးမင်္ဂလာပါဒီနေ့29ရက်5လ2019 The Institution of Professional Engineer Myanmar Professional Engineer Group IQI Technical College က Advanced Diploma in Electro Mechanical and Construction Engineering သင်ခန်းစာကိုစတင်သင်ကြားမှာဖြစ်ပါတယ်အဲ့တော့အခုသင်ခန်းစာကိုမစခင်မှာဆိုရင် website ကိုဝင်မယ် www.iqi.technical.college.com ကိုဝင်လိုက်ဝင်ပြီးတော့အဲ့မှာအပတ်စဉ်သင်ခန်းစာရယူပါ www.iqi.technical.college.com/weekly.htm ကို click လုပ်လိုက်မယ်လုပ်လိုက်ဆိုရင်အဲ့မှာဒီ web page ကိုတွေ့မှာဖြစ်တယ်အဲ့ web page မှာနော်စပြီးတော့မှာဆိုရင် form 1 8အဲ့ဒါကို click လုပ်လိုက်အဲ့လိုတော့1 8 click လိုက်တဲ့ဆိုရင် engineering management ဆိုတာကို click လုပ်လိုက်AI management ကို play လုပ်လိုက်တဲ့အခါမှာဆိုရင် AI management ကိုရလာမှာဖြစ်တယ်။အဲရလာတဲ့ AI နော် AI management ကိုပါလေ mechanical engineering ကို play လုပ်မှာဖြစ်တယ်။ So electrical mechanical engineering play လုပ်လိုက်ဆိုရင်အခုသင်ကားစာတွေကဆိုရင် IR အကြောင်းကိုပြင်တယ်။နော်တန်ချီတန်ခွေးနဲ့ပတ်သက်တဲ့ IR အကြောင်းကိုပြင်မယ်။သူ့နဲ့ပတ်သက်တဲ့ test ကိုဒီကနေပြီး download လုပ်လို့ရတယ်။ပြီးတော့ GK ဆက်တာတင်မယ်။သူ့နဲ့ပတ်သက်တဲ့ test ကိုဒီကနေ download လုပ်လို့ရတယ်။တော့ air conditioning တင်မယ်သူ့ရဲ့ test ကို download လုပ်လို့ရတယ်။နောက် ventilation တင်မယ်သူ့ရဲ့ test ကို download လုပ်လို့ရတယ်။နောက်တစ်ခါ engineer တဲ့ပတ်သက်တဲ့အကြောင်းအရာကိုတင်မယ်။နော်ကားဒီမှာသုံးတဲ့ auto electricity ကိုတင်မှာဖြစ်တယ်။ပြီးတော့ apply mechanic ကြောင့်ပတ်သက်တဲ့နော်ဒါကိုတင်မှာဖြစ်တယ်။ဒါအခုဒီနေ့တင်မဲ့သင်ခန်းစာလေးရဲ့နော်အကြောင်းကိုပြောတယ်။ဒါဆက်စာရေးမှာဆိုရင် iron wall အကြောင်းကိုတင်မယ်။တော့ iron wall ကိုတင်မယ်ဆိုရင်သူ့ရဲ့ website ကိုကြည့်မယ်။ဒါ iron wall ကို click လုပ်ရတယ်။ဒီလိုတဲ့ဆိုရင်တော့ iron wall နဲ့ပတ်သက်တဲ့နော်ဒီစာအုပ်ကိုတွေ့မှာဖြစ်တယ်ဒီ iron wall ကတန်ကြီးတန်ခွေးတွေနဲ့ပတ်သက်တဲ့အကြောင်းအရာပဲစက်ရုံလုပ်ငန်းတွေမှာဆိုရင်အဆောက်အဦဆောက်တဲ့နေရာမှာတန်ကြီးတာတွေတန်ခွေးတာတွေအဲ့ဒါတွေနဲ့ပတ်သက်တာတွေဖြစ်အဲ့တော့တန်ကြီးတန်ခွေးအသက်ပညာလုပ်ငန်းသုံးတန်အမျိုးအစားတွေနောက်လုပ်ငန်းမှာသုံးတဲ့တန်ကြောင်းမျိုးစားတွေလုပ်ငန်းသုံးကိရိယာတွေနောက်သူ့တန်ကျိုးကိုဘယ်လိုအသုံးပြုလဲဆိုတာတွေတန်ကြောင်းတွေကိုဖြတ်တဲ့တောက်တဲ့နော်အကြောင်းအရာတွေအဲ့ဒါတွေကိုတင်အခုတင်ပြသွားပါဖြစ်တယ်။တန်ကြောင်းချက်နည်းတွေဆက်နည်းတွေကြောင်းအောင်တင်။အဲ့တော့တန်ကြောင်းကိုသုံးတဲ့အခါမှာဆိုတော့ဒါတန်ကြီးတန်ခွေးအသက်ပညာမှာလုပ်ငန်းသုံးမှာသုံးတဲ့တန်တွေပုံသွားဆိုရင်ဒါတန်မလီပြော့မိုင်းစီတန်မလီစတီးနဲ့တန်ပြောင် stainless steel နော်အဲ့ဒါတွေလေးလံတန်ချွတ်တန်အဲ့ဒါတွေအားဆိုရင်လုပ်ငန်းသုံးမှာသုံးတဲ့နော်တန်မျိုးစားတွေဖြစ်ကြတယ်။တော့အဲ့ဒီလုပ်ငန်းသုံးတန်မျိုးစားတွေမှာနော်ဒါနဲ့ပတ်သက်လို့ပါဆိုရင်ဒီတန်နဲ့ပတ်သက်တဲ့တန်ပြော့စီးတာတွေရဲ့နော်ကာဘောဟာဆိုရင် 0.25% ရှိတယ်နော်နောက်တစ်ခါမာကျော်တွေပြုတ်ထားတာမရှိဘူးအတန်မှာကျိုးပြီးတော့မလွင်ဘူးကြောက်စက်နဲ့ဖွတ်တဲ့အခါမှာအဝါရောင်ပြီးပြင်ထွက်လာတယ်ဒါဆိုရင်တော့တန်မလီပြော့မိုင်းစီးရဲ့အကြောင်းကိုပေါ်ပြတာနောက်ကတန်မလီ2 စီးတွေ2 စီးတန်တွေကြတော့ဗာလဲဆိုတော့အစိမ့်ဖြတ်တော့လို့မရဘူးသူ့မှာဆိုရင်လေမီးပုံနဲ့ဖြတ်တော့ပါတယ်အဲ့မှာကြည်တင်ပြတ်သားပြီးတော့ရှည်လျားတဲ့အတန်ထွက်တယ်ကြောက်စက်နဲ့ဖွတ်တဲ့အခါမှာအမာရောင်ပြီးတွေထွက်လာတယ်စေးသားတင်တဲ့အခါမှာမာကျော်လာတယ်ဒါတွေဆိုရင်2 စီးတဲ့အကြောင်းနောက်ကတန်ကြောင်တန်မလီ stainless steel ကတော့တန်ကြီးမတက်ဘူးနော်အတန်မထွက်ဘူးစေးသားတင်လို့မရဘူးမာကျော်ဘူးမရှိဘူးကြောက်စက်နဲ့ဖွတ်တိုက်ချင်အဝါအပြာရောင်ပြီးမီးပုံတွေထွက်လာတယ်အဲ့ဒီတန်မျိုးစားတွေအဲ့တော့စက်ကရိယာတွေမှာတန်ကြီးမတက်ဘူးအတွက်အဲ့ဒီတန်ကြောင်တန်မလီကိုအများဆုံးအသုံးပြုကြတာဖြစ်တယ်အဲ့တော့အဲ့ဒီမှာဆိုရင်နော်နောက်ကလေးလက်တန်တွေနော်ဒါတွေတွန်းတန်တွေအဲ့ဒီအကြောင်းတွေလည်းပြောတယ်ဒါနဲ့ပတ်သက်တဲ့တန်ကြောင်မျိုးစားတွေကြောင်းဒါပြောတယ်နောက်ကလုပ်ငန်းသုံးတန်မျိုးစားတွေမှာကျတော့နော်ဒါတွေအရွယ်စားတွေလုပ်ငန်းသုံးမှာရှိတဲ့အရွယ်စားတွေပြောထားတယ်နော်အဲ့သူ့ကိုဘယ်လိုတိုင်းတာမလဲဘယ်လိုအသုံးပြုနိုင်မလဲဒါမျိုးတွေအားဆိုရင်ဒါလုပ်ငန်းသုံးတဲ့တန်မျိုးစားတွေအဲ့ဒါတွေကိုလည်းကြောင်းဖတ်ဖို့လိုတယ်ပြီးတော့မှအဲ့ဒီမှာပေါ်ရတာတန်ကြောင်းတွေရဲ့အရွယ်စားနဲ့အလေးချိန်တွေအကြောင်းကိုဒီမှာဖော်ပြထားတာဖြစ်တယ်နောက်ကအဲ့မှာဆိုရင်တန်ကြောင်းမှာနော်တန်ကြီးတန်ခွေးမှာဆက်တော်ရမယ့်ကိရိယာတွေသုံးပြရတဲ့ကိရိယာတွေအကြောင်းမှာပြောပြတယ်
ဒီကိရိယာတွေသုံးပြီးတော့နော်သုံးရမယ်အဲ့တော့ကိရိယာတွေအသေးစိတ်တွေအကြောင်းကိုရှင်းလင်းပြတာလားကိရိယာတွေအသေးစိတ်တွေအကြောင်းရှင်းလင်းပြတာလားနော်ဒါဆိုရင်ကိရိယာတွေပုံတွေတန်ကြီးပလာယာတွေနော်နောက်ကတန်ချက်တဲ့ချိတ်တွေနော်နောက်ကပို့တိုက်တဲ့ဒါမျိုးစားတွေဒါမျိုးတွေကိုဖော်ပြထားတယ်ပြီးတော့မှဒါနဲ့ပတ်သက်တဲ့တန်ကိုပြန်ပြီးတော့ကိုက်ပြီးတော့ဖြတ်တဲ့ကိရိယာမျိုးတွေဒါတွေကြောင်းဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့တန်အောင်မှဘလို့မူလီခုံနဲ့တိဆောက်တဲ့ပုံကိုဒါကျွန်တော်ဖော်ပြထားတယ်နောက်ကအဲ့မှာသုံးတဲ့ချိန်ကြီးတွေမြင်းကြိုးတွေရေကျူးတွေဖြတ်ဆိုတွေအဲ့ကြောင်းကိုဖော်ပြထားတာဖြစ်တယ်နောက်ကသုံးတဲ့လက်ဖြတ်ကတ်စီတို့နော်ဖြတ်တဲ့ကိရိယာတွေဖူတွေသူ့ရဲ့အသုံးပြုတဲ့ကိရိယာတွေကြောင်းကိုဖော်ပြထားတယ်ဒါတွေအားဖြင့်တန်နဲ့ပတ်သက်တဲ့အကြောင်းအရာတွေဖော်ပြတယ်အဲ့တော့တန်ကြောင်းတွေဖြတ်တော့ဖို့အတွက်ကဘလို့ဖြတ်တော့မလဲနော်ဘလို့ဆုံးဖြတ်မလဲအဲ့မှာကြားတဲ့ဘလောက်နော်ဘလောက်ကွေးမလဲဘလောက်ဒီဂရီထားမလဲအဲ့ဒီအကြောင်းကိုဒီဇာတ်မှာဖော်ပြလာတာဖြစ်တယ်ပြီးတော့မှဒါနဲ့ပတ်သက်တဲ့နော်တန်ရိုးချောက်တိုင်းတာတဲ့ပုံစံတန်ကြောင်းနဲ့အတိုင်းတာကိုတိုင်းတာတဲ့ပုံစံတွေကိုဒီမှာပုံတွေမှာဖော်ပြထားတယ်ဒါတန်ကြောင်းတွေတိုင်းတာတဲ့ပုံစံတွေဘလို့တိုင်းတာမလဲဖော်ပြထားတယ်ပြီးတော့မှတန်ကိုကွေးမဲ့ပုံစံတို့တွေဘလောက်မျိုးကွေးရင်ဘလို့ပြုမလဲတန်ကြောင်းကွေးဖို့အတွက်ဘလို့ပြင်ဆင်မလဲဒါမှတန်ကိုပြန်ပြီးတော့ကွေးမဲ့အတွက်ဘလို့ငုတ်တီလို့ထားမလဲဘလို့တိုင်းတာမလဲအဲ့ကြောင့်တန်ကွေးပုံပြင်ဆင်တဲ့အကြောင်းကိုဖော်ပြတယ်ဒါဆိုရင်တန်ကိုကွေးမယ်တန်ကွေးတဲ့ကိရိယာနဲ့တန်ကွေးတဲ့အကြောင်းကိုမရေးထားတာဖြစ်တယ်တန်ကွေးတဲ့အချိန်မှာဒီဂရီမျိုးမျိုးကွေးတဲ့ပုံစံတွေကိုဖော်ပြထားတယ်နော်ဘလို့ပုံစံမျိုးနဲ့ဒီကွေးမလဲအဲ့ဒါတွေဖော်ပြထားတယ်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ကွေးတဲ့ပုံစံနဲ့မှတ်ထားတဲ့ပုံစံတွေဇရာပြတဲ့ပုံစံတွေအဲဒီမှာဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့မှာနော်45ဒီကွေးဖို့တဲ့နော်ဘလို့အတိုင်းစွာပုံတွေကြီးဘလို့ရှိသလဲနောက်က60ဒီကွေးဖို့တဲ့အတိုင်းသာပုံတွေကြီးနောက်က135ဒီကွေးဖို့တဲ့အတိုင်းသာပုံတွေကြီးအဲ့ဒါဖော်ပြထားတယ်ပြီးတော့မှ180ဒီကွေးဖို့တဲ့အတိုင်းသာပုံတွေကြီးကိုဒီမှာဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့ဒီတန်ကြောင်းမှာကွေးတဲ့ခါမှာဆိုရင်လိုအပ်တဲ့နော်ကွေးရမယ်ကိရိယာတွေဘလို့ပုံစံနဲ့ဘလို့ကိရိယာမျိုးနဲ့ကွေးမလဲနော်အဲ့ဒါဟင်္ဂလာနဲ့ကွေးမလားဘလို့ကိရိယာမျိုးနဲ့ကွေးမလဲအဲ့ကွေးတဲ့ကိရိယာတွေအကြောင်းကိုဒီမှာနော်ဒီအသေးစိတ်ရေးပြထားတာဖြစ်တယ်ဒီမှာဒီကွေးတဲ့ခါမှာနော်ကွေးတဲ့ကိရိယာတွေကိုပဲတတ်ဆင်တဲ့ပုံစံဘလို့တတ်ဆင်ရမယ်ဘလို့ကွေးရမယ်ဒီပုံမှာပေါ်ပြထားတာဖြစ်တယ်ဒါဆိုကွေးတဲ့ကိရိယာတွေတတ်ဆင်တဲ့ပုံတွေမှာတွေ့ရမှာဖြစ်တယ်ဒါဆိုကွေးတဲ့ကိရိယာဘလို့တတ်ဆင်ပြီးဘလို့ကွေးရမယ်ပေါ့ဒီမှာပေါ်ပြထားတယ်တော့ကွေးတဲ့ကိရိယာတွေတော့မူလီကုန်းနဲ့ကွေးတဲ့ကိရိယာတွေတန်ကြောင်းကိုချီတယ်တန်ကြောင်းချီတဲ့ခါမှာတန်ကြောင်းကိုချီတဲ့ခါမှာသုံးရမယ်ဘယ်လိုချီရမလဲအဲ့မှာဘလောက်ဂိတ်ပါတဲ့ဝါရိုးသုံးလမ်းကျိုးကိုသုံးရမလဲဘလောက်ရွယ်စားရှိတဲ့တန်ကြောင်းကိုချီရမယ်ဒါတွေကိုဖော်ပြလာတာဖြစ်တယ်ဒါမှဒီချီတဲ့ဒီကတော့အပတ်ရချီတဲ့ဒီတွေလဲကုန်းချီတဲ့ဒီတွေသားပိုက်ချီတဲ့ဒီတွေအဲ့ချီဒီတွေမျိုးမျိုးသုံးလာတယ်ဒါဆိုရင်လာချီတဲ့ဒီတွေပေါ့ဒီတပတ်ရချီတဲ့ဒီရင်းစက်ကွာချီတဲ့ဒီဒါဆိုရင်သားပိုက်ချချီတဲ့ဒီတိုင်းချီတဲ့ဒီအဲ့ချီတဲ့ဒီတွေတန်ကြောင်းချီတဲ့ဒီမျိုးမျိုးဖော်ပြလာတာဖြစ်တယ်ဒါဆိုရင်ဒီကပထမဆုံးစပြောမှာဆိုရင်တော့တန်ကြောင်းချီတာဒီစာအုပ်ကြည့်မယ်နော်ဒီ mechanical မှာဆိုရင်စရင်းမှာနော်သူ့ကိုစစ် general mechanical engineer တွေအဲ့ဒီမှာနော် iron wall ဆိုတဲ့ဒီဟာကိုကြည့်မယ်ကြည့်ရဆိုရင်အဲ့ရနေဆိုရင်တန်ကြောင်းချီတဲ့အကြောင်းကိုတွေ့မယ်တွေ့တဲ့အခါမှာဆိုရင်ဒီစာအုပ်ကစရင်းတွေ့တဲ့အခါမှာဒီစာအုပ်ရှိမယ်တန်ချီတန်ခွေးအသက်ပညာအဲ့ဒီတန်ချီတန်ခွေးအသက်ပညာကိုဒီစာအုပ်မှာပါတဲ့အကြောင်းအရာကိုပြောပြတာဖြစ်တယ်အဲ့တော့စာအုပ်ကတော့ဘာလို့ရေးတာလားနော်ဒါနဲ့ပတ်သက်လို့ဘယ်မှာဘယ်အခန်းလေးပါတယ်ဆိုတော့အကြမ်းရှင်းပြလာတယ်ဒါပေမဲ့ရောင်းအနေနဲ့ဒီစာအုပ် download လုပ်ပြီးတော့ဖတ်ဖို့လုပ်မယ်နောက်တစ်ခုကတော့ဘာလို့သုံးလဲဆိုရင်နော်ဒီတန်ခွေးအကြောင်းကိုသုံးပြမှာရေဆက်တဲ့အခါအကြောင်းကိုပြောမှာဖြစ်တယ်တော့ဒီဆက်တာတော့နော်ဒီကမှတ်စုထောင်းလို့လုပ်လိုက်မယ် wedding နော်ဒီ wedding PC6 wedding ဒီကနေပြောမှ PC6 wedding ဒီ note ဆိုတာထောင်းလို့လုပ်ရမှာဖြစ်တယ်တော့ wedding ကလည်းပတ်သက်ပေါ့နော်ဒီချက်စစ်မှာရှိတဲ့နော်ဒီဆက်တဲ့ပုံစံမှတ်စုဒါလည်းမလိုရေးထားတယ် wedding နဲ့ပတ်သက်လို့နော်ဆက်စားတဲ့ဒီတွေအောင်ဆိုရင်ချက်စစ်ကေဆက်တယ်gas ကေဆက်တဲ့နည်းရှိတယ်နောက် gas နဲ့ပိုက်ပြီးတော့ဆက်တာရှိတယ် gas နဲ့ဖြတ်တဲ့ကေဆက်တယ်ဒါဆိုကေဆက်တာတွေဒါကဆက်တဲ့အခါမှာဆိုရင်တော့ကေကအပူပေးတဲ့အခါမှာနော်ဒီဆက်တဲ့နည်းဒါရဘက်နဲ့ဆက်တဲ့နည်းဒါအပူပေးပြီးတော့ကေနဲ့ဆက်တဲ့နည်းလို့ပြောပုံပေါ်ပြထားတာဖြစ်တယ်ဆက်တဲ့အခါမှာဆိုရင်ပထမဆုံးသူက gas ဖြတ်တဲ့အခါမှာ
ဝယ်တင်ရှိတယ် electric ဝယ်တင်ရှိတယ် gas ကတ်တဲ့ခါမှာဆိုရင် oxygen နဲ့ acid နဲ့ပေါင်းမယ်ပေါင်းပြီးတော့မှထည့်ရမယ်နောက်ကဒါကတော့ဒီလို machine cutter ခဲလာပြီး KK ဆက်အဲ့ဒါကိုဖော်ပြထားတယ်အဲ့တော့ gas ကြီးဆက်တဲ့ခါမှာ gas ဝယ်တင်လုပ်ရမယ် oxygen နဲ့ acid နဲ့ပေါင်းပြီးတော့ဆက်မယ်ဆက်တဲ့ခါမှာဆိုရင်ဒါ gas ဝယ်တင်ကဒါအပူပေးလိုက်ပြီးတော့မှဒီမှာခဲလာဖြည့်လိုက်တဲ့ခါမှာဆိုရင်ဒီအပူကဒီအကုန်လုံးကပျော်ပြီးတော့မှတစ်စိတ်တစ်ပိုင်းနဲ့ဖြစ်သွားတာဖြစ်တယ်အဲ့တော့ပူပေးရမယ့်အပူချင်းကဘယ်လောက်ဖြစ်လို့7000 degree ကနေပြီးတော့10,000 degree ပိုင်းဟာဒီပေးရမှာဖြစ်တယ်အဲ့တော့မှเกสအလုပ်ထုတ်ကြောင်းကိုကြည့်ပြီးတော့မှဘယ်လောက်လျှက်စီးကြောင်းပေးရမလဲဆိုတာကိုဒီကိုသုံးတဲ့အလက်ထုတ်ကိုပုံစံအမျိုးအစားကိုကြည့်ပြီးတော့မှခြေရမှာဖြစ်တယ်လက်ထုတ်ချောင်းကိုကြည့်မယ်ကြည့်ပြီးတော့သုံးတဲ့အလက်ထုတ်ကိုမူတည်ပြီးတော့မှဘယ်လောက်လျှက်စီးကြောင်းပေးရမလဲနောက်ကဘယ်လောက်အလေးချိန်ရှိကိုမူတည်ပြီးတော့မှဘယ်လောက်ဒီကဟေကြောင်းကိုဘယ်လောက်ပိုးရမလဲဆိုတာကိုအဲ့ဒီချက်ကိုချိန်ဆရမှာဖြစ်တယ်နောက်ဒါကတော့ဒါလျှက်စီးနဲ့ပတ်သက်တဲ့အန်ဒီကတော့ဒရာဝီတွေအန်ဒီတွေရှိတယ်ပေါက်ကွဲမျက်စိထိခိုက်နေတဲ့အန်ဒီရှိတယ်ပေါက်ကွဲနိုင်တဲ့အန်ဒီရှိတယ်ဒါတွေသိရမှာဖြစ်တယ်အဲ့တော့ဒါဆိုဒီဆက်ကပုံဒီမှာဆို main switch ရှိတယ်ဒီမှာဒီဆက်ရှိတယ်ပြီးတော့မှဒါဒီဆက်တဲ့ချောင်းဒီမှာ positive နဲ့ negative ဆက်လိုက်တယ်အဲ့တော့တက်စီချောင်းကဖြတ်စီးသွားပြီးတော့မှဒီကေသားတွေကဝင်သွားမယ်ဝင်သွားပြီးတော့ဒါဒီကေဆက်တာဖြစ်တယ်အဲ့တော့ welding machine တွေ main switch တွေ welding machine တွေမှာဆိုလျှက်စိအန်ဒီကိုပြီးဆက်ရမယ်အဲ့ဒီချောင်းကိုဒီထားမှာဖြစ်တယ်ပြီးတော့ဒါဆိုရင်ဒီလို KK ဆက်နဲ့ပတ်သက်တဲ့ V-Bay အန်ဒီရည်သုံးတဲ့ KK ဆက်တွေနဲ့ပတ်သက်လို့ဒါမိကြောင်းတွေကမီးလောင်နိုင်တဲ့ဒီအပူချိန်ပြင်းလာရင်မီးလောင်နိုင်တဲ့အဲ့ဒီကြောင်းကိုသိရမှာဖြစ်တယ်ဒီမှာပေးတဲ့ပုံကတော့ဒီတော့ဓာတ်ငွေဘူးနဲ့အောက်ဆီဂျင်နဲ့ acid တွေပူးတွေအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းကိုရေးပြထားတယ်ဒီမဆုမှာနောက်က acid တွေဓာတ်ငွေနဲ့ပတ်သက်တဲ့အရာဝတ္ထုတွေသုံးရတဲ့ acid တွေဓာတ်ငွေကဘယ်လိုအရေးချင်းရှိတယ်အဲ့ဓာတ်အိုးတွေကဘယ်လိုရှိတယ်အဲ့ဒါတွေပုံလုံးဒါလိုဒီမှာရေးပြထားတယ်ဒီမဆုတွေကကျွန်တော်ကလွန်ခဲ့တဲ့ဒီရေချောင်းလေးမှာတက်က1983လောက်တော့ရေးခဲ့တဲ့မဆုတွေအဲ့ဒီမဆုတွေကပြန်ပြီးဒီတိုင်းလုပ်ပြီးပေါ်ပြတာဖြစ်တယ်ဒါဆိုရင်အောက်ဆီဂျင်နဲ့ acid တွေကိုဆက်သွယ်ရတဲ့ပုံအောက်ဆီဂျင်နဲ့ acid ဒါ gas နဲ့ cutter နဲ့ဆက်သွယ်တဲ့ပုံအဲဒီပုံကပေါ်ပြလာတာ gas cutting လုပ်ဖို့ပဲပေါ်ပြတာဖြစ်တယ်အဲဒီကကိုဝမဲ့ဆက်သွယ်တဲ့ဒါဆိုလျှက်စစ်ကြီးဆက်တဲ့ပုံဒါလျှက်စစ်ဆက်ရှိတယ်ဒီမှာအလက်ထုတ်ရှိတယ်နောက်ဒီမှာသုံးပြီးပဲပစ္စည်းရှိတယ်လျှက်စစ်ကြီးဆက်တဲ့ပုံရဲ့ပုံပေါ်ပြထားတယ်အဲ့တော့ဒီသားကိုဘယ်လိုဆွဲမလဲဒီသားကိုဆွဲတဲ့ပုံစံဒီဆက်ပြီးဆွဲတဲ့ပုံစံကိုပေါ်ပြထားတာဖြစ်တယ်။ဒါဒီဆက်အမျိုးမျိုးပဲဆက်ဆွဲတဲ့ပုံကြီးပေါ်ပြထားတယ်။ဒါကြီးသားကိုဘယ်လိုဆွဲမလဲဘယ်လိုကြီးသားကိုဘယ်လိုပူးမလဲအဲ့ဒါကိုပေါ်ပြထားတယ်။နောက်လျှက်စစ်တန်ကြီးဆက်တဲ့ဆက်တွေမှာဆိုရင် AC နဲ့ရှိတယ်နောက် DC ရှိတယ်နောက်အဲ့မှာသုံးတဲ့အခါ petrol engine တို့ diesel engine တို့အဲ့ဒါတွေသုံးပြီးတော့မယ်ဆက်သွယ်ရတယ်အဲ့ဒါကိုပေါ်ပြထားတာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ဒါဆိုရင်လျှက်စစ်တန်ကြီးဆက်တဲ့ပုံဒီလျှက်စစ်ဆက်တဲ့က DC ဆက်တဲ့ပတ်သက်လို့ဘယ်လိုဆက်သွယ်ရမလဲ DC သုံးတဲ့လျှက်စစ်ဒီဆက်မှာဆိုရင်ဘယ်လို electrode ကိုဆက်သွယ်ရမလဲအဲ့ပုံရှိတယ်ဒါက AC ကိုသုံးပြီးတော့မှလျှက်စစ်ပုံဘယ်လိုဆက်သွယ်ရမလဲအဲ့ပုံပေါ်ပြထားတယ်ဆွဲတဲ့အခါမှာဆိုတော့ DC ကိုဆွဲတဲ့ပုံAC ဆိုတာဒီလိုဆွဲတဲ့ပုံအဲ့ဒါကိုပေါ်ပြထားတယ်တော့ဒါပါဆိုရင်ဒီ chassis transformer AC ဆက်မဲ့ဆိုရင်ဒါ chassis transformer အဲ့ဒီ chassis ကြောင့်ပရမကိုအားပရမကွာရသူ့ဘာနဲ့ body ကိုရှိတယ်အဲ့ဒါမှဒုတိယကွာမှာကိုအားကို short ချတယ်28 to 80ကိုရအောင် transformer short ချတယ်ပြီးတော့မှဒါ chassis တိုင်း chain နဲ့ဒါ terminal တွေပြီးတော့မှဂဟေကြောင်းကိုဆက်တယ်ဒါဆိုရင် AC transformer ပို့ပြီးတော့ဂဟေဆက်တဲ့ပုံမှာပေါ်ပြထားတာဖြစ်တယ်နောက်က motor နဲ့ engine နဲ့သုံးပြီးတော့လည်းဒီဆက်တဲ့ပုံ DC နဲ့ဒါ engine ဆက်တဲ့သုံးပြီးဒီဆက်တဲ့ပုံ DC သုံးမယ်ဆိုတော့ motor နဲ့ engine ဆက်သုံးမယ်အဲ့ဒီ engine ကဒီ
ဘုံထွက်မယ်ဆိုရင်ဒါ DC စာထွက်လာတဲ့ DC စာအောက်မှာနော်ဒီကေဆက်ကိုသုံးတဲ့အခါမှာဆိုအဲ့မှာရှိတဲ့ဘူအားကိုပူပြီးတော့မှနော်ချိန်ရမယ်ပြက်စီးကြောင်းပေါ်ပြထားတယ်နောက်တစ်ခုကတော့ဒါမှရှိတဲ့ DC နဲ့ AC နဲ့ပတ်သက်တဲ့နော်ပြက်စီးကြောင်းတွေဒီ mass ကိုကြည့်တဲ့အခါမှာ AC နဲ့ DC set တွေနဲ့ပတ်သက်လို့နော်ဘယ်ရာတွေကသတိထားရမလဲနော်အဲ့ဒါနဲ့အသေးစိတ်အကြောင်းအရာတွေ AC DC set တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ်ပြလာတယ်နောက်တစ်ခုကတော့ electric တွေလျှက်စစ်ကြီးအကြောင်းတွေလျှက်စစ်ကြီးအကြောင်းတွေမှာဆိုရင်ပါလဲဆိုရင်ပထမဆုံးနော်ဘယ်လိုလျှက်စစ်ကြီးအကြောင်းတွေပါလဲဆိုတော့မာဒီနော် mic electrode တွေရှိတယ်နောက်က boron slice electrode gas ion electrode aluminum electrode high electrode အကြောင်းတွေပေါ်ပြထားတယ်နောက်ကဒီဆက်တဲ့ပုံတွေနော်ကုန်းတင်းလောက်တဲ့အကြောင်းကတော့ဘာလဲဆိုတော့နော်အဲ့ဒီမှာနော်ဘယ်လို access တွေဆက်မလဲမှာနော် bron ဆိုရင်ကကြီးရှက်တွေမှာသုံးတယ် gas ion ကျတော့ engine တွေမှာသုံးဖို့ရနောက်တကနော် AC ပြက်စီးကြောင်းကတော့နော်အရေးပေါ် engine တပ်ထုတွေမှာ aluminum ဆိုရင်တော့နော်တန်ကြီးပါတဲ့ engine တပ်ထုတွေမှာသုံးတယ်နော် gas သုံးရတဲ့နော်အမျိုးအစားပေါ့လေသုံးတဲ့တပ်ထုကိုအမျိုးအစားပြီးတော့ဘယ်လို gauge ဆက်ကိုကြောင်းသုံးမလဲ bron grid ဆိုတော့bron ဆိုရင်တော့ဒါကြီးရှက်တွေမှာသုံးတယ် gas ion ဆိုရင် engine တွေမှာသုံးတယ် aluminum တော့ engine တပ်ထုအပြော့တွေမှာသုံးတယ်အဲ့ဒါတွေဖော်ပြတယ်သုံးတဲ့အခါမှာအဲ့ကုန်းတင်းအတိတ်တွေကတော့ဒီမှာဆိုရင် mic စီမှာဆိုရင်ကုန်းတင်းထည့်တယ်ကုန်းတင်းထည့်တာသင်္ဘောကိုတယ်ဆိုတော့ mic စီနဲ့တိဆောက်ထားတယ်အဲ့တော့အဲ့ဒီမှာတိဆောက်ထားတဲ့အခါမှာ mic စီ electrode ကိုအသုံးပြုရမှာဖြစ်တယ်စိတ်လက်စီကတော့တန်ကြီးမဆက်ဖို့အတွက်သုံးတယ်အဲ့တော့ engine မှာရှိတဲ့အဓိကကြားတဲ့အရေးပါတဲ့အချက်တွေမှာဆိုရင်တန်ကြီးမဆက်ဖို့အတွက် stress ပြီးပါတဲ့ electrode ကိုသုံးရမှာဖြစ်တယ်ဒါဆိုရင်သုံးရမယ့် engine စိတ်ပိုင်းကိုမူတည်ပြီးတော့မှဘယ်လို electrode ကိုသုံးရမလဲဆိုတာကိုဖော်ပြထားတာဖြစ်တယ်နောက်တစ်ခါအဲ့ဒီဆွဲတဲ့ဒီ line ဆွဲတာလေဒီ line ဆွဲတဲ့အားတွေကတော့ပြောလဲဆိုရင်တော့ဒီအကြောင်းကမှာဆိုရင် electric arc ဖြစ်လာဒီပွားဖြစ်လာတယ်ဒီပွားဖြစ်လာအပူကြီးဖြစ်လာပြီးတော့မှဒီသားတွေဆင်းလာတဲ့အခါမှာဆိုရင်တော့အနေအထားမျိုးပေါ့မူပြီးတော့ဆွဲတဲ့အခါမှာဒီဆွဲတဲ့ line နော်နောက်တစ်ခါအောက်ကနေအပေါ်ဆွဲတဲ့ line ရှိတယ်နောက်ဘေးကပတ်ဆွဲနေရှိတယ်ခေါင်းပေါ်ပေါ်ပြီးတော့ဆွဲတဲ့ line ရှိတယ်အဲ့ဒါဆိုရင်နော်ဆွဲတဲ့ line ပေါ်လုပ်ငန်းပေါ်မူပြီးတော့မှဆွဲတဲ့ပုံစံလေးဒါဆိုတော့နော်ဒါပါဆိုဒီသွားတဲ့ဆွဲဒါ down hand ပေါ့ဒီ flat hand အဲ့တော့ဒီနဲ့ F နဲ့ပါတဲ့ electrode တွေ electrode မှာရှေ့မှာကဏ္ဍကနော်စာကြောင်းကစာလုံးကဒီနဲ့ F နဲ့ပါတယ်ဆိုရင်ဒါမြေပြင်ဆွဲဖို့ပဲတင်တော့နောက်တစ်ခါနော် vertical စီ down light ဆွဲမယ်ဆိုတော့ B ပါတဲ့နော်ကဏ္ဍပါတဲ့ electrode တွေဆွဲရမယ်နောက်ဘေးကပတ်ဆွဲရတော့နော်ဘေးကပတ်ဒီလိုခွေပတ်ပြီးဆွဲတဲ့အခါကျတော့နော် H ပါတာတွေဆွဲရမယ်ခေါင်းပေါ်ဆွဲရင်တော့ OH ပါတဲ့ electrode တွေဆွဲရနော်ဒီကြောင်းဘယ်လိုဆွဲမလဲနော်မြေပြင်ဆွဲမလားနောက်ပြီးတော့ down light နော်ဆွဲမလားခေါင်းဘေးကပတ်ဆွဲမလားခေါင်းပေါ်ပြီးဆွဲမလားဆွဲလာတော့မူပြီးတော့မှဒီတက်ဆိုင်ရာနော်လက်အခရာပါတဲ့ကဏ္ဍတွေသုံးရမယ်ဥပမာမြေပြင်ဆွဲမယ်ဆိုဒီနဲ့ F ပါတာသုံးရမယ် down hand ပေါ့လေနောက်ပြီးတော့ down light ဆွဲမယ်ဆိုတော့ V ပါတဲ့ electrode သုံးရမယ်ဘေးကပတ်ဆွဲတော့ H ပါတာသုံးရမယ်ခေါင်းပေါ်ဆိုရင်တော့ OH ပါတာကို electrode ကိုသုံးရမှာဖြစ်တယ်ဒါဆိုရင်သုံးရမယ်နော် electrode တွေနဲ့တော့ဆွဲတဲ့နည်းတွေပေါ့ဗျာအဲ့တော့ဒါဆိုရင်ဒီမှာဆွဲတဲ့ electrode တွေမှာနော်ဒါမြေပြင်ဆွဲတဲ့ဒီတွေဘယ်ဘက်ကိုဆွဲမယ်ညာဘက်ဆွဲမယ်တော့ခေါင်းပေါ်ဆွဲတယ်အဲဆွဲတဲ့အကြောင်းကိုပေါ်ပြထားတာဖြစ်တယ်နောက်တစ်ခါအဲ့လိုနော်အဒီမှာဆွဲတဲ့နည်းတွေတော့ပေါ်ပြထားတယ်အဲ့တော့နော်ဒီမှာဆိုရင်တော့ချော်မုံတွေထည့်ထားတာဆိုရင်ချော်မုံတွေရဆိုရင်ဒီအရေးပျော်မုံတွေကကွဲပြားမှုရှိတယ်နော်အတူတူကအရေးပျော်စေနိုင်တယ်ဒါတွေဟာဆိုချော်နေတဲ့နော်အရေးကြီးတဲ့နော်အခန်းကဏ္ဍတွေဖြစ်တယ်နောက်တစ်ခါ penetration ထိုးပေါက်တာတွေညနေပြည့်တဲ့ပတ်သက်ထိုးပေါက်မှုတွေရှိတယ်ထိုးပေါက်တာအပြင်ပတ်သက်ထိုးပေါက်တဲ့အသားကိုမူပြီးတော့ဒီရေကြောင်းတွေရှိတယ်သူ့ရဲ့ထိုးပေါက်မှု penetration နော်ဘယ်လောက်ရှိတယ်လဲဘယ်လောက်ဒီထိုးပေါက်နိုင်တယ်အဲ့ဒါကိုပေါ်ပြထားတာဖြစ်တယ်ဒီထိုးပေါက်တဲ့အရေးပျော်ပြီးမှပူပေါက်ဆက်သွယ်တဲ့ဒီနော်ဒါကြီးဆက်တဲ့အရေးပျော်ပြီးတော့မှပူပေါက်ဆက်တာလောက်ပေါ်ပြထားတယ်အဲ့တော့ဒီမှာဆိုရင်တော့ဒီချော်မုံနဲ့ဆက်တယ်ချော်မုံမှာဆိုရင်အောက်ဆီဂျင်ပါတယ်နော်အဲ့မှာရှိတဲ့ချော်မုံတွေကနေပြီးတော့ဒီမှာနော်ဆက်တယ်သွားတယ်ဒါဆိုရင်ဒီချော်မုံတွေကြောင့်မလို့နော်အခုငွေဖြစ်လာတော့အဲ့ချော်မုံကဒီဆက်တဲ့ကမှာချော်မုံတွေဖြစ်လာတယ်အဲ့ဒီ slot အဲ့ဒီတော့နော် gas တွေရဆိုရင်အပြင်က hydrogen မဟုတ်အောက်ဆီဂျင်မဝင်မှုတဲ့နော်ကာကွယ်တာပဲဘာကြောင့်ချော်မုံထည့်လဲဆိုရင်နော်ရိုးဆက်တဲ့ခုနေလဲဆိုရင်အပြင်ကလေဝင်လာရင်အမှတန်ကြီးဆက်လာတယ်မတက်နိုင်ဘူးအတွက်ဒါဒီကိုင်းမှာချော်တွေဆက်ထားအဲ့ချော်တွေရဆိုရင်ဒီဆက်တဲ့ကအဲ့အငွေတွေဖြစ်လာပြီးတော့ဒီဒါပတ်လေမှာသူကကာကွယ်တဲ့အတွက်အပြင်ကလေမပါအောင်ရောကာကွယ်တာဖြစ်တယ်ကြောင့်လို့အဲ့ဒါနဲ့ပတ်သက်တဲ့တာနဲ့အင်အားနဲ့ကွန်တက်ပြီးတော့မှလုံးလုံးချိန်ညှိပြီးဖို့လိုအပ်တာဖြစ်တယ်အပူချိန်ကိုမူပြီးပြောလည်းပဲတက်တယ်လို့တော့ချိန်ညှိပြရမယ်အဲ့ဒီချက်တာလို့အရေးကြီးတာဖြစ်တယ်အဲ့တော့နော်ဒီလိုချော်ပုံနေရဆိုရင်အဓိပ္ပာယ်ရဆိုရင်တော့ချော်ပုံကနော်ဘလို့အဲ့ချ
ချော်မုံနေတဲ့ကြောင်းမလို့လည်းကျိုးပဲ့တာတွေမဖြစ်နိုင်ဘူးနော်အဲ့လိုကာကွယ်မှုရှိတယ်နောက်တစ်ခုကအဲ့ချော်မုံနေတဲ့ပတ်လို့ဘေးမှာရှိတဲ့နော်ချော်မုံတွေကကာကွယ်ပေးလိုက်တဲ့အတွက်နော်ဒီအောက်ဆီဂျင်မွေးလာအောင်ကာကွယ်တယ်ကာကွယ်တဲ့အခါမှာအဲ့ချော်မုံတွေကပါတယ်ဆိုရင်ရှက်စစ်လုပ်ငန်းကိုထိန်းဖို့အတွက်လက်ကူစီးတဲ့ပစ္စည်းတွေတော့တိုက်တင်နီယာအောက်ဆိုက်တွေအောက်ဆီဂျင်ကိုစုပ်ယူတဲ့ပစ္စည်းတွေဖယ်ရိုဆီလီကွန်တွေဒါတွေကပါတယ်ဆိုရင်ချော်မုံတွေကပါတယ်အက်ကလီနဲ့အက်ကလိုင်းတွေပါတယ်နောက်ကအစတေဘလိုင်ဇာတွေလက်ကြီးခဲသူတွေပါတယ်နော်ဒီကဒီအကူမှဆွဲရတဲ့ဒီ electric အကူတည်ငြိမ်စေဖို့အတွက်လက်ကြီးခဲမှုနော်ခဲသူတွေပါတယ်နောက်တစ်ခုကနော်အဲ့ဒီမှာလိုအပ်တဲ့နော်အောက်ဆီဂျင်ဆွဲအားတွေကယ်လ်ဆီယမ်တွေအဲ့ဒါမျိုးတွေပါလိုက်စီကွန်တွေဒါတွေကြောင်းအားချော်မုံနဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်တယ်အဲ့တော့ချော်ဖြစ်စေတဲ့ပစ္စည်းတွေပါတယ်မြေစည်းတို့ဒါတို့အဲ့ဒါတွေပါတယ်နောက်အပိုးငွေဖြစ်စေတဲ့ပစ္စည်းတွေပါတယ်နော်အပူကိုစုပ်ယူနိုင်တဲ့ပစ္စည်းတွေပါတယ်ဒါပဲချော်ခဲတွေနဲ့ပတ်သက်တဲ့နော်အကြောင်းအရာတွေဖြစ်တယ်။ကြောင့်လို့အဲ့ချော်ခဲတွေမှာဆိုရင်သုံးခုက acid အမျိုးအစားတိုက်ရှိတယ်နောက်က cellulose မျိုးသားရှိတယ်နောက်ကနော် glutathione မျိုးသားရှိတယ် hydrogen ပါတယ်ကုတ်ပါတယ်အဲ့ဒါမျိုးတွေကဆိုရင်ဒီချော်မုံနဲ့ပတ်သက်တဲ့မျိုးစားတွေနော် acid မျိုးသားချော်မုံတွေကတော့ပါတယ်ဆို mercury dioxide ဆီလီကာတွေပါတယ်အဲ့တော့ဒေါက်ခဲကိုအောက်ကိုဆွဲချတဲ့နေရာမှာဆိုရင် acid မျိုးသားပါတယ်နော်ချော်မုံသုံးရမှာဖြစ်တယ်ဆယ်လီမျိုးတွေကြတော့ပါတယ်ဆိုရင် particle ဆွဲဖို့တဲ့အပေါ်အောက်ဆွဲဖို့တဲ့ဆယ်လီမျိုးကိုသုံးရမှာဖြစ်တယ်နောက်တစ်ခါနော်မြေပြင်ကြီးဆွဲတာမျိုးတွေနော်အဲ့ဒါမျိုးတွေနော်အပေါ်ခေါင်းပေါ်ဆွဲတာမျိုးတွေမှာဆိုရင်ဆယ်လီမျိုးသားပါတဲ့ချော်ခဲကိုသုံးရမှာဖြစ်တယ်အဲ့ကမှာအပူဒဏ်ခံနိုင်တဲ့ resign တွေကြတော့ပါတယ်အပူဒဏ်ခံနိုင်တဲ့တောင်းခဲတွေဆွဲနိုင်တယ်နော်အဲ့ဒါမျိုး DC set တွေမှာဆိုရင်ဒါလူတိုင်းမျိုးသားပါတဲ့ချော်မုံသုံးမယ်နောက်တစ်ခုကအဲ့ချော်မုံနဲ့သုံးတဲ့ခါမှာဆိုရင်ဘာတွေပါလဲချော်မုံမှာနော် E လို့ဘာလို့ပါတယ်ဒါဒီကနောင်ဒီပါချက်အပြောင်မူဒီပြောမှာဘယ်လိုပုံစံမျိုးဆွဲမယ်ဆိုတာကိုဒီချော်အေးကြောင်းမျိုးသားယူရမယ်low hydrogen ပါတဲ့ချော်မုံပါဆိုရင်တော့ hydrogen တက်တဲအောင်ပြုလုပ်တဲ့ AC နဲ့ DC နှမျိုးလုံးမှာသုံးနိုင်တယ်အဲ့ဒီမှာရေကိုးတွေရေစုံမခံဟိုတဲ့ကောင်းမွန်တဲ့ဖြစ်တယ်အဲ့ဒီမှာဆိုရင်တော့သုံးတဲ့နော်အေးကြောင်းက E6015 လို့ 6016လို့အဲ့လိုဟာတွေသုံးတယ်အဲ့တော့ boiler တွေတိစောက်တဲ့အခါမှာဆိုရင်အဲ့မှာ low hydrogen ပါတဲ့ချော်ခဲကိုသုံးတာဖြစ်တယ်နောက် iron powder content ပါတဲ့ချော်ခဲတွေကြတော့နော်တာမုတ်က90ရာခိုင်နှုန်းပါတယ်ကုတ်တင်းထဲမှာရောထည့်ထားတယ် AC နဲ့ DC နှမျိုးစုံမှာသုံးနိုင်တယ်အဲ့လိုသုံးတဲ့ချော်မုံတွေ E6024 လို့ C027 တော့ဆိုရင် iron powder content ပါတဲ့ချော်မုံမျိုးသားတွေဖြစ်ကြတယ်ဒါဆိုရင်အခုသုံးပြောတယ်နော်ဒီဂဟေဆုံးတဲ့လုပ်ငန်းကိုမူတည်ပြီးမှဘလို့ဂဟေကြောင်းကိုသုံးအောင်လဲဆိုတာကိုပြောနေတာဖြစ်တယ်ဒီမတ်စုတွေကနော်လုပ်ခဲ့တဲ့နှစ်ပေါင်းများစွာကျွန်တော်လုပ်ထားတဲ့မတ်စုတွေနော်1983-84မှာမရင်းအင်ဂျင်နီယာကတဲ့ training တက်ခဲ့တဲ့ဟာမှာဆိုရင်အဲ့မှာသုံးရတာဘဝနေနေပါတယ်အကုန်လုံးရှင်းနေတယ်အကုန်လုံးသိရတယ်အဲ့သိရတဲ့အဲ့ဒီမှာသုံးခဲ့တဲ့မှတ်စုတွေကိုပေါ်ပြနောက်က iron para ပုံတဲ့ contact တွေနောက်တစ်ခါတော့နော်ဆန်ကြောင်းတွေရဲ့အေးဆန်ကြောင်းတွေရဲ့နော်ဒီကြောင်းတွေရဲ့ဆန်မျိုးတွေဒီဆန်မျိုးနဲ့ဆန်မျိုးတွေကတော့ AWS နော် American Welding Association Standard ကိုအသုံးပြုတာဖြစ်တယ်နော်ဒီချက်နောက်ကအဲ့မှာမီးလောင်မှုတောင်မှနော် AWS ကိုအဓိကထားသုံးတယ်မှာကဏ္ဍ၄ပုံပါတယ်ဆက်စအိမ်မှာ E ဆိုတာပါရှက်စစ်ကေပထမပါတဲ့ကဏ္ဍလုံးက drop ဆွဲဆန်ခံနိုင်အားရှိရမယ်တတိယပါတဲ့ကဏ္ဍကတော့နော်ဘယ်လိုမျိုးလို့ဆိုမလဲဥပမာဆိုရင်1ဆိုရင်နော်အနေထားမျိုးစုံမှာသုံးတယ်ဒုတတိယကဏ္ဍမှာ2ဆိုတာပါတယ်ဆိုရင် B ကပတ် line တွေမှာသုံးတယ်3ဆိုရင်တော့ down ဆွဲတဲ့ line မှာသုံးတာဖြစ်တယ်နောက်ဆုံးကဏ္ဍကတော့ပါလဲဆိုချော်ပုတ်မှာဘယ်လိုပဲဆက်သုံးရမှာပေါ့ဗျာဥပမာ10ဆိုရင် DC မှာသုံးလို့ရတယ်20ဆိုရင် AC သုံးဖို့ DC 30ဆိုရင် AC သုံးဖို့ DC တော့သုံးလို့ရတာဖြစ်တယ်ဒါမျိုးအားဆိုရင်ဒီကျောင်းရဲ့အမျိုးအစားကိုမူတည်ပြီးတော့မှနော်သူကပြက်စိတ်ကေကြောင်းဖြစ်သလားဘယ်တော့ဆွဲစားခံရအောင်ဘယ်တော့ဖြစ်သလဲဘယ်လိုနေရာမှာသုံးလို့ရတယ်လဲဒါကိုဖော်ပြတာဥပမာ E လို့ပါတယ်ဆိုရင်ဒါပြက်စိတ်ကေဆက်စားရေးပါတဲ့ကဏ္ဍလို့ပြီးဆွဲစားခံနိုင်အောင်ဖော်ပြတယ်ဥပမာ60ဆိုရင် CC နော်တက်ဆိုင် stretch ရှိတယ်6000ပေါ့လေ PSI သုံးတယ်90ဆိုတော့9000 PSI 80ဆိုတော့80 PSI နော်ဒါပဲဆက်စားရေးဒုတိယပထမကဏ္ဍနှလုံးပါဆိုရင်ဆွဲစားခံနိုင်အောင်တတိယကဏ္ဍကတော့ဘယ်နေရာမှာသုံးတယ်နော်1ဆိုတော့ဘယ်လိုမျိုးမျိုးဖြစ်သုံးလို့ရတယ်2ဆိုရင် B ကပတ် line တွေ horizontal line တွေမှာသုံးလို့ရတယ် downward ကသုံးလို့ရတယ်နောက်တစ်ခါနော်
3ကျတော့အောက်ကိုပဲဆွဲလို့ရတဲ့ဟာမျိုးသုံးလို့ရမယ်နော်ဒါပါဆိုရင်ဘယ်လိုပုံစံမျိုးနဲ့ဆွဲရမလဲနောက်ပြီးနောက်ဘုတ်ပါတဲ့ခဏကျတော့ပါလို့ဆိုရင်တဲဆိုရင် DC ဆက်တွေမှာသုံးလို့ရတယ်နော်နောက် grabber ပိုလာဒီလည်းသုံးလို့ရတာဖြစ်တယ်20ဆိုတော့ AC သုံးဖို့ DC မှာသုံးလို့ရတယ်30ဆိုရင်လည်း AC သုံးဖို့ DC မှာသုံးလို့ရတာဖြစ်တယ်အဲသုံးလို့ရတဲ့ဒီဂဟေကြောင်းအမျိုးအစားကိုပြီးတော့မှဘလောက်နော်ဘယ်လိုပုံစံမျိုးသုံးလို့ရတယ်ပေါ့ပြတယ်ဘယ်လိုနေရာမှာသုံးရမလဲဆိုတာကိုဒါပေါ်ပြတာဖြစ်တယ်ခုမှအပြင်နော်ဒီမှာ6010လို့ပေါ့ E6010ပေါ်တိုင်း E ဆိုတာချက်စီကြီးကြောင်း60က60 PSI ခံနိုင်6000 PSI ခံနိုင်တယ်10ကတော့ပါလဲဆိုရင်နော်1ကနေရာဆုံးသုံးလို့ရတာဖြစ်တယ်နောက်က0ဆိုရင်တော့ DC polar ဒီမှာသုံးလို့ရမယ်နော်ကြောက်ပေါ်ပြတာ6013 6012ဆိုတော့ပါလဲ E6012 မှာ E ရနော်ဒီရက်စစ်ကေ60ကပေါင်6000သုံးလို့ရတယ်1ကတော့နေရာနော်သူ့ရဲ့ပတ်သက်တဲ့နော်နေရာဆုံးသုံးလို့ရတယ်နောက်2ဆိုတဲ့ပါတော့ချောမုံနေဒီမှာဆို root time ပါတယ် root time titanium ပါတယ်နော် AC တော့မဟုတ် DC မှာအဲ့မှာသုံးလို့ရတယ် straight polar မှာသုံးလို့ရတာဖြစ်တယ်အဲ့ဒီမှာ60E6011ကျတော့ပါနောက်ဆုံးကနောက်1နောက်ဆုံးကနောက်1ကချောမုံမှာ7.15%ပါတယ်ချောမုံ titanium 30%ပါတယ် AC တော့မဟုတ် DC တော့ DC မှာဘာပိုလာဒီဆက်ပြီးတော့သုံးလို့ရတာဖြစ်တယ်E6013ဆိုတဲ့ချောမုံကျတော့ပါလဲဆိုရင်နော်1ဆိုတာနေရာဆုံးသုံးလို့ရ3ကချောမုံမှာ root time လို့ရ titanium potassium တွေ ACDC တွေ DC straight polar ဒီမှာသုံးလို့ရတာဖြစ်တယ်E6014 ချောမုံကြတော့ပါဆိုတာမုံတွေ titanium တွေသုံးလို့ရတယ်6015ကျတော့ low hydrogen နော် sodium တွေမှာသုံးလို့ရတာမျိုးဖြစ်တယ်6ကတော့ပါလဲဆိုရင် low hydrogen တွေ potassium တွေမှာသုံးလို့ရတယ်7ကတော့တန်နဲ့တန် oxide တွေမှာသုံးလို့ရတယ်E6011ကဖြတ်စစ်ကြီးကြောင်းသူက6000 PSI ရှိတယ်နော် design strength ရှိတယ် all position တွေမှာသုံးလို့ရတာမျိုးဖြစ်တယ်ရလို့ဒါဆိုရင်သုံးရတဲ့နော်ဒါနဲ့ပတ်သက်ဒါကြောင့်မလို့အဲ့ဒီမှာဆိုပေါ်ပြထားတဲ့နော်ပုံစံမျိုးကဒါဆိုရင်ချော်မုံနဲ့ပတ်သက်တဲ့နော် MPR တွေဘယ်လောက်ချော်မုံကဘယ်လောက်ဖြတ်စစ်အောင်ဆွဲမယ်ဥပမာ flat ဆွဲလို့ကားတွေကနော်90 to 130 4နဲ့စားတဲ့နေရာဆုံးဆိုရင်100 to 30 to 190 vertical ဆွဲရင်ဘယ်လောက်ရှိမလဲ horizontal overhead ဆွဲရင်ဘယ်လောက်ရှိမလဲဆွဲလို့ရတဲ့နော်မူတည်ပြီးတော့မှဘယ်လိုပုံစံမျိုးဆွဲမလဲဆွဲတာမူတည်ပြီးလိုအပ်သလိုဖြတ်စစ်ကြောင်းကိုချိန်ကြည့်ပေးဖို့လိုတယ်သုံးတဲ့ကေကြောင်းကနော်ဘယ်လိုကေကြောင်းကဘယ်လိုဆက်မျိုးမှသုံးမလဲနော်နောက်ကဘယ်လိုနေရာမှာသုံးမလဲဘာတွေပါတယ်ပြီးတော့မှနော်အဲ့ဒါမျိုးမူတည်ပြီးတော့မှဘယ်လောက်ဒီရှေ့ဆက်စီးကြောင်းကိုဘယ်လောက်ချင်းရမလဲဆိုတာကိုဒီဇာတ်မှာဖော်ပြထားတာဖြစ်တယ်ဒီဇာတ်ကဆိုရင်အဲ့ခုနပြောတဲ့ welding စာအုပ်ကိုကြည့်မယ်ဒီ welding ပေါ့ဒီဇာတ်ကပေးထားတဲ့ welding နော်ဒီမှာ easy လို့စသရေးမှာဆိုရင် weekly lesson ဆိုတာကိုဆက်လိုက်မယ်weekly ကိုပြင်လိုက်ပြည့်နော် ITI college တော့ကိုဝင်လိုက်တဲ့ကောင် weekly ဆိုတာရှိတယ်နော်အပတ်စဉ်သင်ခန်းစာရယူပါဆိုတာရှိတယ်အဲ့အပတ်စဉ်သင်ခန်းစာရယူမှာ weekly ဆိုတာဖြစ်နေလို့လားလုံးလိုက်ကြည့်ရင်အခုသင်ခန်းစာပဲကိုသွားမယ်ဆိုရင်ဒါသင်ခန်းစာ ADMEC206 ဆိုတော့ဒီဟာ form 1ကို8ကို click လုပ်လိုက်တယ်လုပ်လိုက်တဲ့ဆိုရင်ဒါ ADMEC နော် General Mechanical CI 2ကို6ကိုလုပ်လိုက်မယ်welding ပတ်သက်မှတ်စုကိုဒီကနေ download လုပ်ရအောင်ခုကျွန်တော်ပြောနေတာဒီမှာရှိတဲ့ welding မှတ်စုเนาะဒါကိုပြောနေတာဖြစ်တယ်အဲ့တော့စစရေးမှာသုံးတဲ့ welding တို့ပြီးတော့ welding ကေကြောင်းမူတည်ပြီးတော့မှเนาะဘယ်လိုကေကြောင်းကိုဘယ်လောက်ပြက်စီးကြောင်းချိန်ရပြီးတော့ဘယ်လိုနေရာမှာသုံးရမယ်ဆိုတဲ့အကြောင်းကျွန်တော်ပြောနေတာဖြစ်တယ်အဲ့ဒါတော့ဗာလဲဆိုရင်တော့ဘေးအန္တရာယ်ကင်းရှင်းဖို့အတွက်เนาะအဲ့ဒီမှာဆိုရင် MI เนาะ20က corresponding เนาะ BSI နဲ့ရှိတယ်เนาะဒါနဲ့ပတ်သက်လို့ oxygen acid ကေဆက်တဲ့ set တွေ gas ဆက်တဲ့ set တွေနော်အဲ့ဒါဆိုရင်တာပြား set တွေနော်ဒီသားဖြတ် set နော်တန်ခံ set တွေအဲ့ဒါပါတယ်ဘေးအန္တရာယ်ကင်းရှင်းဖို့အတွက်ကတော့တန်းငွေရိုးတွေကိုကင်တွယ်သုံးပြီးတော့ဒီပြီးထားရမယ်လုပ်ငန်းသဘာဝတွေမှာဆိုရင်လိုအပ်တယ်လို့နော်လုပ်ကင်တဲ့မှာဒီထားရမယ်တန်းငွေရိုးတွေထားဆိုတဲ့နေရာမှာဒီထားတယ်တန်ချစ်တဲ့နေရာတွေမှာမထားဖို့မလို့ဘူးတော့ဖြတ်စစ်ပြီးမကူအောင်ကာကွယ်ဖို့ထားရမှာဖြစ်တယ်ဒါဆိုရင်ဒီကေရိုးတွေပတ်သက်တဲ့ဟာတွေဒီရိုးတွေမှာဆိုရင်နော်အပြည့်နဲ့အလွတ်နဲ့လည်းခွဲကြဖို့လိုတယ်နောက်ကထောင်ပြီးထားရမယ်လှဲမထားအောင်နောက်ကနော်တခြားနေတဲ့စံကြီးတဲ့ပစ္စည်းတွေစီးတွေအမဲစီတွေနဲ့ထိတွေ့မှုမရှိရဘူးခေါင်းတွေမာကြောမှုလည်းနော်မာကြောမှုမရှိရဘူးနောက်ကလိတ်လုံးခုလုံးလည်းမလုပ်ရဘူးအဲ့ဒါကြီးအရေးသုံးတွေကိုနော်ဒီဆက်ပိုးတွေသုံးတဲ့အခါမှာအရေးသတိထားရမှာဖြစ်တယ်အဲ့တော့အဲ့ဒီဆက်ဆိုပိုးတွေကိုသုံးပြီးတော့မှနော်တန်ကြီးချက်တာကိုပြောနေတာဖြစ်တယ်
နောက်တစ်ခါနော်စပြီးတော့ဖွင့်တဲ့ခါမှာဆိုရင်တော့ regulator နဲ့ပတ်သက်တဲ့နော်ထိပ်ပါမပါပဲလေရေးဆက်ကိုမသုံးရနဲ့နောက်ပြီးတော့နော်နောက်ကဒီလိုတိုက်ရိုက်ဆက်ခဲ့ဆိုရင်အထိပ်မပါပဲတိုက်ရိုက်ဆက်ရင်တို့ကျိုးတွေကမစင်နော်တက်စစ်ကျိုးတွေကမီးဝင်လာတဲ့ခါပောက်ကွဲစေနိုင်တယ်နောက်ကအဲ့မှာကြီးသုံးပြီးဖွင့်တယ်ဆိုရင်တော့3/4လောက်ပဲဖွင့်ဖို့လိုတယ်တပတ်အပြည့်မဖွင့်မဲ့နော်တပတ်ပဲဖွင့်ရတယ်နေ့ရက်ပုံဖွင့်တယ်နောက်ပြီးဗီဇာကြည့်ရအောင်အစင်းနဲ့ထားရမယ်နောက်ပြီးတော့နော်နောက်တစ်ခါပြီးသွားတယ်ဆိုရင်တော့နော်မကောင်းတော့ဘူးဆိုတော့ပြန်ပြီးနော်စက်ရုံပြန်ပို့ရမှာဖြစ်တယ်အဲ့တော့အောက်ဆီဂျင်အိုးထဲမှာအောက်ဆီဂျင်ထည့်100 PSI လို့ထည့်ရမှာဖြစ်တယ်နော်အဲ့ဒီမှာဆိုရင်နော်တင်းတော်တဲ့အိုးထဲမှာရှိတယ်နော်အောက်ဆီဂျင်တင်းတော်တဲ့တော့တူးတယ်ပဲထည့်ဖို့လိုတယ်ထုတ်လုပ်တဲ့အခါမှာအောက်ဆီဂျင်အတွေကမီးလောင်သွားရင်မီးလောင်သွားရင်အောက်ဆီဂျင်တွန်းအားပေးလိုက်တယ်တွန်းအားပေးတယ်ဆိုရင်အပူချိန်မြင့်လာတယ်မြရတယ်မြင့်ကြမလို့တန်ပြားကိုဆက်လို့ရတယ်အဲ့ဒီခါမှာဆိုလေတွေကနေပြောဒီထပ်ပေါင်းတွေပြန်ဝင်တယ်နော်အဲ့လိုမျိုးတွေအဲ့တော့အဲ့ဒီခါမှာဆိုရင်လိုအပ်တယ်လို့နော်ပိုက်တုံးချဖို့လိုတယ်အဲ့ဒီမှာလိုအပ်တဲ့အောက်ဆီတွေနော်အဲ့ဒီမှာဆိုရင်တော့ဘလောက်ကာဗွန်လိုက်ကာဘိုက်တွေနဲ့ထိတွေ့ပြီးတော့ဖြတ်လို့တတ်တဲ့ကိရိယာမျိုးတွေရှိတယ်ဒီမှာနော်သုံးတဲ့ကိရိယာတွေမှာတော့အောက်ဆီဂျင်တန်းငွေအိုးတွေအဆီစလင်းတွေအောက်ဆီဂျင်ဖိလိုက်တဲ့အားတွေဖိလိုက်တဲ့အားပြတဲ့ကိရိယာတွေဒါတွေအားဆိုရင်ဒီအိုးမှာပါတဲ့ကိရိယာတွေဖြစ်တယ်နောက်က accident gas pipe တွေပါတယ် gas ကတဲ့ကိရိယာတွေပေါ်တာနေညမှန်တွေဒါတွေအားဆိုရင်ဒီအောက်ဆီဂျင်က gas ကိုဖြတ်တဲ့အခါမှာဆိုသုံးရမယ်ကိရိယာမျိုးပေါ်ပြတယ်ဒါဆိုရင်တော့အောက်ဆီဂျင်နဲ့ accident တွေအဲ့ဒီမှာတော့သုံးရမှာလို့ပြန်လာတော့မယ်နောက်ပြီးပြည့်သုံးရမယ်စက်ပြားကြီးတွေသုံးရမှာဖြစ်တယ်ဒါတွေကတော့သုံးတဲ့အခါဒီဆက်မှာဒါတွေပြင်ထားရမယ်ဆက်တဲ့အခါမှာအောက်ဆီဂျင်ကဒီလိုနဲ့ accident ကဒီလိုတော့ဒီလိုပြီးတော့မှဒီဖြတ်တဲ့ကိရိယာဒီ gas pipe ကနေတော့မိပြီးတော့ပြန်ဖြစ်တယ်အဲ့တော့အောက်ဆီဂျင်အိုးတွေကိုမမှတ်ထားပြီးမှကြည်လောင်ထားရမယ်အဲ့မှာ pipe ကိုဖုံးတဲ့အမျိုးတွေနော်ဒါတွေကိုသုံးတယ်အကြမ်းသေးပဲနော်ဒီ contact တွေကိုသုံးတာဖြစ်တယ်နော်အနာကတော့ဗာလဲဆိုရင်စိတ်ချွေပြီးအနိုင်ရတယ်အောက်ဆီဂျင်အိုးတွေမှာဒီမှာဆိုရင်ဒီမှာဒါနဲ့ပတ်သက်တာတော့နော်ဒီအောက်ဆီဂျင်ဘုန်းတဲ့အယောင်ပါဆိုရင်အနက်ဦးကနော်ဒီအောက်ဆီဂျင်ဒီညိုအောင်ကတော့အဆီစလေးအယောင်အဲ့လိုမျိုးရှိတယ်အဲ့မှာဒီမှာ gas pipe ခေါင်းတွေအဲ့ဒီအနီတွေအညိုတွေဒါမှသုံးတဲ့ pipe ကိုပူပြီးပြောမှာ pipe ကောင်းကအနက်နဲ့အပြာဆိုရင်တော့အောက်ဆီဂျင်နော်အနီနဲ့အညိုဆိုရင်တော့အဆီစလေးရှိတယ်အဲ့ဒါကိုဖော်ပြထားတာဖြစ်တယ်ဒီမှာဆိုရင် pipe ဆက်တဲ့နောက်ခေါင်းတွေနဲ့ပတ်သက်တဲ့နော်ဟိုဖော်ပြထားတယ်နောက်တစ်ခါ pipe ခေါင်းနဲ့ပတ်သက်လို့ဘာကိုဖွင့်ရမယ့်ပုံစံတွေ regulator တွေသုံးတဲ့ regulator ကိုဘယ်လိုဖွင့်ရမယ်ဘယ်လိုပြုရမယ်ဆိုတော့နောက်ကသူ့မှာကျ nozzle ကိုဘယ်လိုတက်ရမလဲအဲ့ဒီမှာဆိုအဲ့ပုံတွေကဒီ pipe ခေါင်းနဲ့ပတ်သက်လို့ဘာကိုဘယ်လိုဖွင့်ရမယ် nozzle ဘယ်လိုတက်ရမယ်ဆိုတော့ဖော်ပြထားတာဖြစ်တယ်ပြီးတော့မှတရားနဲ့ပတ်သက်လို့နော်ဖြတ်မဲ့တန်ကြောင်းမှာနော်ဒီလိုသားတွေကိုဖွင့်ရမယ်အဲ့ဒီမှာဖြတ်မဲ့တန်ကြောင်းကိုချိန်ရမယ်ချိန်ပြီးတော့မီးချစ်လိုက်တဲ့ကမှမီးဖြစ်လာတဲ့မီးထဲမှာလိုအပ်တဲ့အလုံးနော်အလုံးကိုဖြတ်တော့ရမှာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့အောက်ဆီဂျင် accident အိုးတွေကိုဘယ်လိုသုံးရမယ်ဆိုတာကိုပြောနေတာဖြစ်တယ်သုံးတဲ့အခါမှာဆိုတော့မီးတဲ့ပတ်သက်မီးစာတွေကဆိုရင်ဒီလိုပုံစံမျိုးရှိရမယ်မီးစာတွေနော်မီးစာဒီလိုပုံစံမျိုးရှိရမယ်မီးစာရဲ့အနေထားကိုပြီးတော့မှတချို့ကမီးဆွဲရဒါပုံမှန်မီးဆွဲနော်ပုံမှန်မီးဆွဲရှိတယ်နော်နောက်ကပိတ်ပြီးတော့အဲ့မီးဆွဲပုံမှန်မီးဆွဲနဲ့သုံးလို့ရတဲ့ပစ္စည်းတွေကတော့မက်ဂနီဆီယမ်တို့သွတ်လို့ဓာန်တို့ကြေးတို့သွန်းဓာန်တို့ရိုးဓာန်တို့အဲ့ဒါတွေကပုံမှန်မီးဆွဲနဲ့ဆက်နိုင်တယ်အဲ့တော့ပုံမှန်မီးဆွဲက9000ရှိရ30ကနေ6300အထိနော်ဒီဂရီဖာနေဟိုက်အထိနော်အပူချိန်ရှိရဒါဆိုရင်ပုံမှန်ဖြစ်နေတဲ့မီးဆွဲဒါ normal စာအပေါ်လေ normal flame ရော nature flame ပေါ့နော်နောက်ကကာဗွန်ပုံများတဲ့မီးဆွဲရှိတယ်ကာဗွန်ပုံများတဲ့မီးဆွဲရှိတယ်နောက်ပြီးတော့အောက်ဆီဂျင်ပုံများတဲ့မီးဆွဲတွေရှိတယ်ဒါကာဗွန်ပုံများတော့မီးဆွဲကဒီလိုပုံစံမျိုးဖြစ်တယ်ဒါကာဗွန်ပုံများ acid ပုံများနေတဲ့မီးဆွဲဒီလိုပုံစံမျိုးတွေ့ရအောင်နောက်ကအောက်ဆီဂျင်ပုံများတဲ့မီးဆွဲကတော့6800အဲ့တော့ကာဗွန်ပုံများတဲ့မီးဆွဲမှာကျတော့ဘယ်လိုဟာမျိုးသုံးလို့ရလဲဆိုတော့ high carbon steel တို့ alloy steel တို့ stainless steel တို့နော် nickel တို့ chromium တို့နော် cast steel တို့အဲ့ဒါမျိုးတွေကနော်ဟိုဖြတ်ဖို့အတွက်ဆိုရင်ဒီကာဗွန်ပုံများတဲ့မီးဆွဲကိုသုံးပြီးတော့ဖြတ်ရမယ်နော်အောက်ဆီဂျင်ပုံများတဲ့မီးဆွဲကျတော့ကြေးညိုတို့ bronze တို့ကြေးနီတွေကြေးဝါတွေ glass တွေအဲ့ဒါတွေဖြတ်ဖို့အတွက်ကျတော့ဒီအောက်ဆီဂျင်ပုံများတဲ့မီးဆွဲကိုသုံးပြီးတော့ဖြတ်ရမှာဖြစ်တယ်အဲ့တော့အဲ့မှာဆိုရင် gas cage ဆက်တဲ့အခါမှာအဲ့ဒီမီးဆွဲသုံးပြီးတော့သုံးတာဖြစ်တယ်အဲ့ဒါသုံးတဲ့ဟာမှာဆိုရင်တော့တန်တက်တူကဆိုရင်3000မှာအရေးပြောတယ်ဒါဆို9550ဒီဂရီခြေတွေရှိရမယ်အောက်ဆီဂျင်မဲစီကတော့နော်တိုက်ရှင်းပြီးတော့ပို့တိုက်ဖို့အတွက်လည်းအသုံးပြုတာဖြစ်တယ်အဲ့တော့အဲ့ဒီမှာဆိုရင်ဒီမီးဆွဲတဲ့အမျိုးအစားနဲ့ပတ်သက်လို့အောက်ဆီဂျင်တွေနော်အက်ဆီဒလင်းတွေဒါတွေကမီးဆောင်နဲ့နော်သဘာဝအပြင်တော့
အောက်ဆီဂျင်ကိုယ်တိုင်ပြီးမလားဒါပေမဲ့တခြားအရာဘူးတွေပြီးတော့အားပေးနိုင်တယ်နော်ဒါကြောင့်မလို့အောက်ဆီဂျင်အရေးချင်းတွေကိုပြောတာဖြစ်တယ်နောက်ပိုင်းကတော့ကျွန်တော်ကဒါအရေးဒါတော့အဓိကပါတဲ့အချက်တွေပေါ့လေအခုပြောတဲ့အချက်ကဒီနဲ့ပတ်သက်တဲ့အကြောင်းတွေဒီအကြောင်းတွေဘယ်လိုရဲရမလဲနော်ဘယ်လိုဆိုရင်ဘယ်လိုဒီနဲ့ဆွဲမလဲသုံးတဲ့ကြီးနော်တဲ့ပဲဆွဲမလားထောင်းဆွဲမလားအပေါ်နဲ့မော့ပြီးဆွဲမလားအဲ့ဒါမူတည်ပြီးတော့မှတော့ပြီးတော့လည်းဒီအကြောင်းကိုပေါ်ရမယ်နော်ဒါဒီအကြောင်းအဓိကကြတာပဲပြီးတော့ဒီအကြောင်းကိုကြည့်ပြီးတော့မှဒီအကြောင်းကကြက်စစ်ကြီးနဲ့သုံးလို့လဲတာနော်ဘယ်တော့ဆွဲဆန်ခံရအောင်ဘယ်တော့ရှိသလဲနော်ဘယ်လိုနေရာမျိုးကသုံးလို့ရသလဲအဲ့ဒါမျိုးကိုကျွန်တော်ပြောပြတယ်ဒါအရေးကြီးတဲ့ချက်ပေါ့လေဘယ်လိုကြီးအကြောင်းကိုပုံပြီးတော့လုပ်ရမယ်ဆိုတော့ပေါ်ပြတာနောက်တစ်ခုကလည်း gas ကြီးဆက်တဲ့ခါမှာကျတော့ oxygen acid လေးမှာဆိုရင်နော်ဘယ်လိုဆက်ရမယ်အဲ့ဒါကိုကျွန်တော်ပြောပြတယ်နောက်ပြီးဖြစ်ပေါ်လာတဲ့ဒီ electric arc မှာဆိုရင်နော် nature arc ပဲဖြစ်သလားနော်ကာဗွန်ပုံများသလား oxygen ပုံများသလားအဲ့ဒီများတဲ့နော် arc ကိုတူပြီးပြောမှဘယ်လိုသက်စုမျိုးတွေကိုဖြတ်သွားအောင်လဲဆိုတာကိုပြောပြတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်လို့မှတ်စုတွေကတော့ဒီမှာဇာတ်တွေကအသေးစိတ်ခေါ်ပြလာတယ်ဒီဇာတ်ကတော့အင်္ဂလိပ်လိုရေးထားတဲ့ဇာတ်တွေပေါ့လေဒါတွေကိုဖတ်ကြည့်ပါအဲ့မှာသုံးတဲ့နော်ဇာတ်တွေဂေဆက်တဲ့ပုံစံမျိုးတွေနော်အဲ့မှာဂေမှာဆိုရင်ဘယ်လိုပုံစံမျိုးနဲ့နော်ဆက်သွယ်မလဲအဲ့ဒါတွေနော်ဒါတွေကိုကအပုံတွေဆွဲပြထားတယ်နော်နောက်ကဒါကတော့ဗာလဲဆိုတော့ဒီဗမာပြည်ကနေပြီးတော့နော်တင်နေတဲ့တင်ကားစာတွေပေါ့အဲ့ဒါနဲ့ပတ်သက်တဲ့နော်ဒီမှတ်စုတချို့ကိုကျွန်တော်ပြောပြမယ်အဲ့ဒီမှာနော်ဒီဂဟေဆက်လာနဲ့ပတ်သက်တဲ့အကြောင်းပေါ့လေ welding ပေါ့ဒီ engineering trade မှာ certificate welding ရှိတယ်အဲ့တော့ welding နဲ့ပတ်သက်တဲ့နော်မှတ်စုတချို့ဒီမှာပြောဖို့ရှိတယ်ဒါတော့ Australia နိုင်ငံကပေးထားတဲ့ curriculum ပေါ့နော်တော့ဂေဆက်မယ်ဆိုရင်ကိုအရေးကြီးဆုံးချက်ကဘာလဲဆိုတော့ဒီအန်ဒီရလုံခြုံရေးပေါ့အန်ဒီရလုံခြုံရေးအတွက်ဒီဝစ်စုံဝေးရတယ်ဒီဂေဆက်ဝစ်စုံပေါ့နော်မျက်နာတို့ဒီကိုလုံးတို့အဲ့ဒါတွေကိုဒီကာကွယ်ပေးရမယ်အဲ့ဒီကာကွယ်တဲ့ဝစ်စုံကိုဝေးရမယ်ဒါကဘာလဲဆိုရင်တော့ဂေဆက်တဲ့အတွက်ကာကွယ်ဘာကြောင့်လဲဂေကဆက်လိုက်တဲ့အခါမှာထွက်လာတဲ့ဒီဓာတ်ငွေတွေကမျက်စိကိုထိခိုက်စေနိုင်တယ်နောက်ပြီးတော့အဲ့ရဓာတ်ငွေတွေကအဆုတ်ကိုလည်းထိခိုက်စေနိုင်တယ်ဒါပေမဲ့ဂေဆက်မယ်ဆိုရင်ဒီလိုနော်အန်ဒီရလုံခြုံရေးဝစ်စုံကိုဝေးပြီးတော့ဆက်ရမှာဖြစ်တယ်ဒါတော့ဗာလို့ဂေဆက်တဲ့ခါမှာသုံးရမယ်နော်ပစ္စည်းကိရိယာတွေဘယ်လိုသုံးရမယ်ဆိုတာတွေဖြစ်တယ်ဒါကဂေဆက်တဲ့ပစ္စည်းတွေနော်ဂေဆက်တဲ့ပစ္စည်းတွေမှာဘာတွေပါလဲဆိုတော့ဂေကောင်းတွေပါတယ်ခောက်တွေပါတာပေါ့နော်ဒါဂေဆက်တဲ့ပစ္စည်းတွေဒါဂေကောင်းတွေဒါအလက်ထုတ်ကိုကင်မဲ့နော်ဟိုဒါတွေနောက်ပြီးတော့ cable ကိုကလန့်လုပ်တာတွေနောက်ပြီးဒီမှာဒီလျှက်စစ်ဆက်တဲ့ဆက်ကိုနော်ဆက်တဲ့ဂေချောင်းတွေနော်အဲ့ဒါတွေကပါလဲဆိုရင်ဂေဆက်တဲ့ပစ္စည်းကိရိယာတွေဖြစ်တယ်အဲ့ဒီကိရိယာပစ္စည်းတွေကိုလည်းပဲကိုယ်အနေနဲ့ကကျွမ်းကျင်ကျင်သုံးနိုင်ဖို့လိုတယ်
ဒါအလက်ထုတ်ခိုတာတွေရှိတယ်နော်ဒါကေဆက်ပစ္စည်းတွေပေါ့ဒါတော့ဗာလဲဆိုတော့ဒီ welding machine တွေပေါ့ welding machine တွေမှာ transformer သုံးတဲ့ welding machine ဒါကတော့ဒီနော်ရွေ့ရှားလို့သွားတဲ့ welding machine တွေဒီဂေဆက်တဲ့ဆက်တွေအကြောင်းကိုပြောတာပေါ့အဲ့တော့ဒီလျှက်စစ်ကဆက်လိုက်တဲ့အခါမှာဆိုရင်ဒီနော်ဒီဂေဆက် machine ရှိတယ် welding machine က welding transformer ရှိတယ် welding transformer ကနေပြီးတော့ဂေအကြောင်းကိုမှဒီလိုဆက်လိုက်ပြီးတော့အဲ့မှာဂေဆက်တာအဲ့ဒီမှာအဲ့ transformer ကနေပြီးတိုင်းတဲ့ဘိုးအားကိုဒီမှာတိုင်းလို့ရတယ်နော်အဲ့ဒါဗာလဲဆိုတော့ဒီ welding machine နဲ့ပတ်သက်တဲ့နော်ဒီ welding တွေနော်ဒီ current flow ဖြစ်တာတွေသူ့မှာနော်ဒီဒါ electric arc ကဖြစ်ပေါ်လာတဲ့ပုံစံမျိုးတွေအဲ့ဒီခါမှာဒီ welding machine တွေကတော့သုံးရမယ့်ပစ္စည်းအမျိုးအစားကိုမူတည်ပြီးတော့မှနော် welding machine နဲ့ပတ်သက်တဲ့ AC တို့ DC တို့နှစ်ခုရှိတယ်နော် AC ဆက်တဲ့ DC လည်းရှိတယ် AC ဆက်တဲ့ DC ဆက်ကသူတို့ရဲ့အရေးအချင်းတွေသူ့ရဲ့သဘောတရားတွေအဲ့မှာဖော်ပြထားတယ်အဲ့တော့ဒီမှာ welding ဆက်ကိုဆက်သွယ်တဲ့အခါမှာဆိုရင်ဒီမှာလျှက်စစ်ကနေပြီးဒီဆက်ခေါင်းကိုဘယ်လိုဆက်ရတယ်ဆိုတာဖော်ပြတယ်ဖော်ပြတဲ့အခါမှာအဲ့ဒီမှာရှိတဲ့ဒီလျှက်စစ်ထဲကိုမှဂေဆက်တဲ့အခါမှာလျှက်စီးကြောင်းကဘယ်လိုစီးတယ်ဆိုတာကိုအဲ့မှာ graph နဲ့ဖော်ပြလာတာဖြစ်တယ်နောက်ဒါသုံးရမယ့်နော်ဒီ electrode အမျိုးအစားတွေပေါ့ electrode အမျိုးအစားတွေမှာဖော်ပြတဲ့ဒီ electrode အမျိုးအစားရဲ့အမျိုးနော်ဘောမူတည်ပြီးတော့မှနော်ဘယ်လို electrode ကဆိုရင်ဘယ်နေရာမှာသုံးလို့ကောင်းတယ်ဆိုတာကိုဒီဇာတ်နဲ့ဖော်ပြထားတယ်အဲ့တော့အဲ့ electrode ချောင်းတွေသိမ်းတဲ့အခါမှာလည်းပဲဒီလိုနော်လုပ်ပြီးတော့သိမ်းရမယ်တစ်ခုတစ်ခုအဲ့တော့လက်တွေ့မှာကတော့ဒီမှာဒီ electrode ချောင်းကိုနော်ဒီလိုဆက်သွယ်ပြီးတော့မှလက်တွေ့နော်လုပ်လို့ရတယ်လက်တွေ့လုပ်တဲ့အခါမှာဒီ electrode နဲ့ machine နဲ့ဒီလိုဆက်သွယ်မယ်ဆက်သွယ်ပြီးတော့မှအဲ့မှာနော်ဒီကိုနော်ဆက်လို့ရမယ်ဒီမှာဖော်ပြထားတာဒီနော်ဒီလိုမှအဝိုင်းနေမှာဆိုရင်ခေဆွဲတဲ့ခါမှာဘယ်လိုဆွဲရမလဲနော်အဲ့ဒါဖော်ပြထားတယ်လုပ်တဲ့အလုပ်ကိုမူတည်ပြီးတော့ဗာလေဒါခေဆက်တဲ့ပုံစံမျိုးမျိုးပေါ့နောက်ဖော်ပြထားတာဒီဒါနဲ့ပတ်သက်တဲ့ fault အမျိုးအစားပေါ့နော်ဒီခေအကြောင်းကိုမူတည်ပြီးတော့မှဘယ်လိုပုံစံမျိုးနဲ့နော်လှည့်ပြီးဆွဲမလဲအဲ့တော့နော်ဒီမှာဆက်သွယ်ရမယ့်ပုံပေါ့လေဒီဒေါင်လိုက်တွေမှာဒီအပြားနဲ့ဒီအပြားကိုဆက်သွယ်တဲ့အခါမှာနော်ဒီလိုသွားမယ်ဂေလမ်းကြောင်းတွေပေါ့ဂေလမ်းကြောင်းတွေဘယ်လိုရှိလဲဆိုတာဒီမှာဖော်ပြထားတယ်အဲ့ဒေါင်ချိုးတွေမှာဆက်သွယ်ရမယ့်ဂေလမ်းကြောင်းတွေဒါမျိုးတွေဖော်ပြထားတာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်တဲ့ဟာဒီမှတ်စုကိုမူတည်ပြီးတော့မှဒီဗီဒီယိုတစ်ခုကိုကြည့်မယ်ဒီဆက်တဲ့ဗီဒီယိုတစ်ခုကိုပြမယ် Welding has been one of, if not the, most useful and frankly valuable skills that I've acquired in my life. And I learned the beginning, my entrance, my initiation to welding happened in a 2-year agriculture program at Glide High School. Welding is everywhere. The world now depends on welding. Welding happens in machine shops, it happens in manufacturing facilities, it happens on construction job sites, it happens in home shops,
And it happens in automotive repair facilities. Any place that we have to connect pieces of metal, somebody has to know how to weld. And it might as well be you. My evolution as a welder is an interesting thing to think back on. My welding classes were in the first 2 years of high school. And the second 2 years of high school, I didn't touch a welder. And after I graduated, I decided I was going to build a portable sawmill because, after all, I knew how to weld, I thought. So I did that. It took me about probably 6 months to build that sawmill. I used a welder essentially exactly like this. And after that time passed, you know what? I could weld a little bit. Welding is like so many other things that knowing how to do something has almost no bearing on knowing how to do it well. The only thing that will move you from an entry-level welder to someone who has a chance of really being productive is time spent melting rod, time spent welding. And a real-world welding experience is way different than a class-time welding experience because Mother Nature and circumstances will thrust circumstances on you where you have to perform that you just can't duplicate in a classroom or shop environment overseen by a teacher. So fast forward 6 years. I'm married. I've been framing and building houses in Wyoming and then moved to Las Vegas. And I'm working for a big commercial construction company building various commercial carpentry projects. And the general superintendent comes out and says, "Hey, does anybody here know how to weld?" And I kind of raised my hand. And he said, "You can weld, Wadsworth?" And I said, "Yeah, I think so." And he said, "Can you pass a certification test?" And I said, "Yeah, I think so." And so he sent me to an old boy who administered those tests, and lo and behold, I had learned how to weld well enough to pass a welding certification test, 3/8 plate through 3/4 inch plate, all positions with 70 series rod. That set me apart from everybody else on the payroll. It was an instant promotion. It was an instant slight increase in wages. And it was an instant confidence boost. For the last 25 years here in Oregon, welding has been a constant part of my productive effort, as well as a very steady part of my creative and recreational effort. It has enabled me to bid jobs and perform work that other people couldn't bid or perform. It has enabled me to engage with people who needed a welding problem solved, and I was the guy who could solve it, and that's resulted in friendship and other opportunities that come with friendship. And so this simple skill of welding that was dropped into my lap in high school has been a huge contributor to the welfare and well-being of my family and me personally. So I'm going to explain some things about welding if you're thinking about or interested in it. And what I'm not going to do is teach you how to weld in this video. We'll do that in a follow-up video. Right now, I just want you to understand in broad strokes what welding is so that you can decide in broad strokes whether it's something you're interested in. Electricity makes heat in an arc. Resistance traveling through a line will make heat, but to make a lot of heat, the electricity has to arc. So all three of the commercially common welding methods, arc, stick, MIG, and TIG, are creating an electrical arc in different ways and putting the filler material in different ways. You have two different contributors to the weld itself. You have the base metal, which you are melting with a very focused and tightly controlled electrical arc, and the filler material, which is being added to that melted base material. The filler material for stick welding comes from the electrode. The electrode is a metal core with a flux sheath, a flux layer around the outside, which melts, creates a gas which shields the molten pool from oxygen, which has to be done, and then congeals on top of your bead, kind of performing a protective layer of flux, of slag, which is then chipped off. So in order to weld, you have to be able to melt steel. In order to melt steel, you've got to have a lot of very focused heat. And the way that is done commercially now is with electricity. So the first thing you have to check out is whether or not your electrical service, the electrical installation you have where you're going to be welding, is going to be able to provide that sort of current. The current that you're going to have is 240 volts. For most welders, at least 50 amps.
dedicated to that circuit. A 50 amp breaker is a big, stout breaker. But if you don't have a big enough breaker, it'll just trip. You won't be able to generate the heat with the dead short that an arc generates. Pay close attention, though, and get some professional guidance on the breaker you put in, because if your breaker is too big, too much heat will accumulate in the transfer of that electricity, and you could start a fire in your panel when you've got that dead short going through your welding process. So this is going to take some professional or at least well-informed guidance. The whole concept of manipulating electricity, a lot of electricity, to make a lot of heat right in your face or over your head or down at the level of your feet is scary, isn't it? I can think of plenty of times when I was first starting out when I asked myself, do I have nerve enough to strike this arc? Am I going to be all right? How bad will the burn be? And how long till I'll be able to work again? When you are set up appropriately with a well-insulated glove, with long sleeves, with a hood that's going to protect your eyes, in a comfortable, balanced welding position, you can't get hurt. Now, there are situations where you can get hurt, and most of those involve working outside in the rain or welding overhead and having a hot BB rattle down into some part of your body where you don't want it, or, heaven forbid, into an ear that doesn't have an earplug in it. Lay aside your fears. Put on your big boy boots or big girl boots and realize, okay, other people do this, I can do it too. Now, the same goes for MIG welding. But instead of using an electrode, here are 3 different electrodes. Instead of striking an arc like this, you're using this MIG tip, which automatically, at the pull of a trigger, feeds your filler material out into your molten pool as you need it. You see that? Pretty slick. That way your electrode is not just melting away and getting shorter and shorter as you weld, but it's always replenishing. So that is convenient, and it is easy, but it's not the way to start. I'm only telling you this so you know it's the same process in a different application. TIG welding, which you will hear about and you'll watch people do and you'll marvel at how beautiful it is the same thing, only it strikes the arc in a slightly different way, and you're adding the filler material with your left hand. Instead of holding it in the torch or having it feed out of the tip, you're feeding it in with your left hand as if you were gas welding. All electrical welding processes are creating an arc, a short, really, between your electrode and your ground wire. You're completing the electrical circuit. The electricity is coming from the machine, through the holder, down the electrode, into the work, and then out of the work, into the ground, and back. And until that loop is created, no welding happens. And it is at that arc, at the juncture between the grounded surface and the end of the electrode, that the heat is generated. So if you think about that for just a little bit, you realize that grounding is important. And you can ground to the surface that your work is sitting on, or you can ground to the work itself and weld, or you can ground to the end of the frame of the automobile and weld on the automobile, but before you do that, disconnect the battery so that the electrical current doesn't mess up points or computers or anything. Isolate sensitive electrical equipment from this circuit. But my point is this. The only thing you have to be afraid of with welding besides superficial burns is serious shocks. The only way to get a serious shock, now this is not plugged in, but if it was plugged in and it was turned on and I was holding barehanded this ground and I stuck my thumb on the end of that electrode, I would have a massive amperage dump traveling through my body, up one arm and out the other arm. An electrician told me one time that since it's such low voltage in the 12-volt range often, and high amperage in the 150 to 250 amp range, I get this massive flow of electrons through my body that would not cause a contraction of muscles, but rather would cause a severe tingling, which would be cooking me from the inside out. This is to be avoided. But aside from that, when you're grounded, when you're holding the rod holder, when you are properly insulated and paying attention and not part of that loop,
you can wield that electrical power with confidence. So I think that most people, most welders will agree that it's best to start with stick. But if you want to start with MIG, with wire feed, that's okay, especially if you intend to weld strictly for your own use and satisfaction. By all means, go ahead. You can buy one pretty cheap. You can figure it out. If you can run a caulking gun, you can run a MIG gun, sort of. But there are some reasons that eventually you're going to be sorry. The first is, this is more versatile. If you need to weld outside in a rainstorm, you can take this thing out in a rainstorm and weld. Now be careful about shock, but you can weld outside, you can weld in the wind, you can weld in any position, you can weld dirtier. There are electrodes that'll burn through dirty surfaces on metal. There are versatility. Less expensive, typically. You can buy these things for less money than you can buy these. But the real reason is this. 99 times out of 100, if you learn to weld with a MIG machine, you're never going to learn to weld with a stick. And that's a limitation. 99 times out of 100, if you learn to weld with a MIG machine, it's going to be a longer, harder step than step over to TIG. Because when you learn to weld with a stick, you're gaining skills that are going to help you with a MIG, and you're really gaining skills that are going to help you with a TIG. So, for those reasons, if I were you, I would get on Craigslist or someplace and find an old stick machine and get yourself set up and learn to weld. It is a skill that you will never, never be sorry that you added to your toolkit. Thanks for watching. အဲ့တော့အခုဗာပြောလိုက်တာတော့ဗာလဲဆိုတော့ဒီဂဟေဆက်တဲ့ခါမှာเนาะဒီအရေးကြီးတဲ့အချက်တွေပေါ့လေဗာဒီဂယူဆိုင်ရမယ်ဘယ်လိုတွေတတိထားရမယ်เนาะအဲ့ဒါတွေပြောတာဖြစ်တယ်เนาะဒီသင်္ကန်းစာနဲ့ဆက်သွဲပြီးတော့ပဲเนาะဒီဂဟေတာနဲ့ပတ်သက်လို့နည်းနည်းပေးကြရရှိတယ်အဲ့တော့ဒါကဗမာလိုပေးထားတဲ့ note တွေပေါ့နော်ခုနပြောခဲ့တဲ့အတိုင်းပေါ့နော်ဒီဂဟေเจ้าနေနဲ့ပတ်သက်လို့ဘယ်လိုဆက်ရမယ်နော်ဒီမှာသင်ထားတဲ့မှတ်စုတွေပါဆိုရင်ဒီဂဟေเจ้าနဲ့ပတ်သက်လို့ဂဟေဆက်နည်းတွေပေါ့ဘယ်နာဘယ်လိုဆွဲရမယ်နော်ဒီနောက်ပြီးဂဟေဆက်နည်းအမျိုးမျိုးတွေပါဖော်ပြထားတယ်ပြီးတော့ဒါဆွဲတဲ့ဂေဆောင်းပေါ့ဘယ်လိုဆက်သွယ်ရမယ်ဆက်နဲ့ဘယ်လိုဆက်သွယ်ရမယ်ဒီမှာဖော်ပြထားတယ်နောက်ဒီမှာနော်ဂေဘယ်လိုသွားရမယ်ဆိုတာကိုလမ်းကြောင်းတွေဖော်ပြထားတယ်နောက်ဂေเจ้าရဲ့တိဆောက်ပုံပေါ့ဂေเจ้าကဘယ်လိုတိဆောက်ပုံတွေအဲ့ဒါတွေဖော်ပြထားတယ်ဒါ gas နော်ဂေဆက်တဲ့ပုံစံတွေ gas ဂေဆက်တဲ့ဒါမှတ်စုတွေပေါ့နော်အဲ့ဒါတွေရေးထားတာဖြစ်တယ်အဲ့ဒီချော်တွေဘယ်လိုပန်းနေဆိုတာကိုလည်းဒီမှာဖော်ပြထားတယ်ချော်ပန်းတာတွေအနည်းတွေနောက်ဒါဖော်ပြထားရှက်စစ်နဲ့ပတ်သက်တဲ့တန်ဂီဆက်တွေပေါ့နော်ဒီတန်ဂီဆက်မှာ AC ဆက်မျိုးတွေ DC ဆက်မျိုးတွေအဲ့လိုရှိတဲ့အကြောင်းတွေဖော်ပြထားတယ်ဒါတွေကဘာလို့ရေးထားတာကို AC နဲ့ DC နဲ့ဆက်တဲ့ဒီဆက်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်ဒီမှာဒီချော်မုံတွေမှာသုံးတဲ့အစိတ်ပိုင်းတွေပေါ့ဘာကြောင့်ဒီချော်မုံတွေသုံးတယ်လဲနော်ဒီလိုဆွဲတဲ့ခါမှာဆိုရင်ခုနပြောတဲ့အတိုင်းပဲမြေပြင်စီဆွဲတာရှိတယ်အပေါ်ကနေအောက်ကအပေါ်ဆွဲတယ်ဘေးကပတ်ဆွဲတယ်နော်မော့ပြီးဆွဲတာတွေဖြစ်တယ်ဒါဆွဲတဲ့ပုံစံမျိုးတွေပေါ့အဲဆွဲတာကိုမူတည်ပြီးတော့မှကိုကဘယ်လိုဆွဲကျင်တယ်လဲနော်ကိုကဒီလိုရေပြင်ကြီးပဲဆွဲကျင်သလားဒါမှမဟုတ်အပေါ်မော့ဆွဲကျင်တာအဲ့ဒါမူတည်ပြီးတော့ဒီဂဟေချောင်းကိုရွေးရတယ်ဥပမာ D နဲ့ F နဲ့ပါတဲ့အလက်ထုတ်တွေอ่ะဆိုရင်ဒါမြေပြင်ကြီးဆွဲဖို့ကောင်းတယ် V ပါတဲ့အလက်ထုတ်တွေကြတော့ဒါကနော်ဒီ vertical အမြင့်ကိုဆွဲရမယ်ဘေးကပတ်ဆွဲတာမျိုးတွေကြတော့ဒီ
H ပါတာဖြစ်ရတယ်ခေါင်းပေါ်မှုပြီးဆွဲရင်တော့ OH ပါတဲ့အလက်ထုတ်တွေအခုဂဟေဆွဲမှာကိုမူတည်ပြောမှာဘယ်လိုအလက်ထုတ်တွေသုံးရမယ်ဆိုတာဖော်ပြထားတာသုံးတဲ့အလက်ထုတ်တွေပေါ့ဒီဂဟေဆက်တဲ့ခါမှာဆိုရင်ခုနပြောတဲ့ဒီအားလုံးကဒီဆက်တဲ့လမ်းကြောင်းတွေဖော်ပြထားတာပေါ့ဆက်တဲ့လမ်းကြောင်းတွေနောက်ဒီမှာဒီချော်ရင်မှုန့်နေတာနေပြီးနော်ဒီချော်မှုန့်နေရတယ်ဘယ်လိုစီးစင်းတယ်ဘယ်လိုသွားတယ်နော်ဒီအဲ့ဒါနဲ့ပတ်သက်တယ်နောက်ပြီးဒီမှာရှိတဲ့ဒီချော်မှုန့်နေနဲ့ပတ်သက်တဲ့ဂေကြောင်းထဲမှာပါတဲ့ပစ္စည်းတွေမျိုးစားတွေဒီမှာဖော်ပြထားတယ်အဲချော်မှုန့်မျိုးစားတွေကချော်မှုန့်နဲ့ဂေဆောင်အမျိုးမျိုးပေါ့နော်ဒါတွေဒီမှာရေးထားတာဖြစ်တယ်ပြီးတော့မှဒီမှာရှိတဲ့ဒီဂုံတက်တိတွေပေါ့အဲ့ဒါတွေပတ်သက်တယ်နောက်ပြီးဒါကိုဂေကြောင်းကိုမူတည်ပြီးတော့မှဒီအဓိပ္ပာယ်ပြန်တာပေါ့သူ့မှာရှိတဲ့ကဏ္ဍတွေကိုမူတည်ပြီးတော့မှနော်ဒီဆက်ကဘယ်လိုဆက်မျိုးကိုသုံးရမလဲလက်စစ်ကဘယ်လောက်စီးရမလဲနော်သူရဲ့ဆွဲဆခံနိုင်ရင်ဘယ်လိုရှိသလဲသူ့ကိုမှအပေါ်ဆွဲရမလားဘေးပတ်ဆွဲရမလားဒါမျိုးပေါ့နော်ဒါမှနဲ့ပတ်သက်လို့ဒီဂေကြောင်းအမျိုးအစားမှာရှိတဲ့ဒီကဏ္ဍတွေကိုနော်အဓိပ္ပာယ်ပြန်ရတယ်အဲဒါအဓိပ္ပာယ်ပြန်တာသူ့မှာရှိတဲ့အစိတ်ပိုင်းတွေအဓိပ္ပာယ်ပြန်တဲ့နည်းတွေဖြစ်တယ်တော့ဒါကဂေဆက်နဲ့ပတ်သက်တဲ့စိတ်ပိုင်းတွေပေါ့နော်သူ့မှာရှိတဲ့ဘားတွေအဲ့ဒါတွေပေါ်ပြထားတယ်နောက်ပြီးဂေချောင်းဆက်တွယ်တဲ့အခါမှာဘယ်လိုနော် gas ကိုဘယ်လိုဆက်ရမလဲအဲ့ဒါမျိုးတွေပေါ်ပြထားတယ်ဒီ gas ဆက်နဲ့ပတ်သက်တဲ့ဟာမျိုးနော်ဒီဟာနဲ့ပတ်သက်ဘယ်လိုချိန်ဆရမလဲဒါတွေပေါ်ပြထားတယ်အဲ့ဒီမှာဂေဆက်တဲ့အခါမှာကိုယ့်ရဲ့မီးဆွဲတွေအမျိုးမျိုးရှိတယ်ကိုယ့်ရဲ့မီးဆွဲရဲ့ဝိသေတာကိုမူတည်ပြီးတော့မှနော်မီးဆွဲတွေမီးဆွဲရတော့ဒီမှာဆိုရင်ဘယ်လိုရှိလဲဆိုတော့နော်ဒါကမီးဆွဲရဲ့ဝိသေတာတွေရှိတယ်အဲ့တော့အောက်ဆီဂျင်ပိုများတော့ပုံမှန်မီးဆွဲဖြစ်တယ်ဒါကပုံမှန်မီးဆွဲပုံမှန်မီးဆွဲရတော့အရာဝတ္ထုအားလုံးကိုသုံးတယ်နော်အလူမီနီယမ်တို့မက်ဂနီဆီယမ်တို့တွတ်တို့ဓာန်သတ္တုတို့ကြေးနီတို့နော်အဲ့ဒါတွေဖြတ်ရင်ပုံမှန်မီးဆွဲကိုသုံးပြီးတော့ဖြတ်တယ်နော်ကာဗွန်များတဲ့မီးဆွဲကတော့ဒီလိုပုံစံဖြစ်တယ်အဲကာဗွန်များတဲ့မီးဆွဲကတော့နော်ဘယ်ဒီမှာသုံးတယ်တန်မဏိတွေကတ်အိုင်ယန်တွေဖြတ်ရင်တန်ပုံများတဲ့မီးဆွဲသုံးတယ်အောက်ဆီဂျင်များတဲ့မီးဆွဲကတော့ဒါအောက်ဆီဂျင်များတဲ့မီးဆွဲပေါ့ကြေးညိုတို့ကြေးဝါတို့နော်ဒါမျိုးတွေကိုဖြတ်တဲ့အခါမှာဒါမီးဆွဲသုံးမျိုးကိုသုံးတယ်အဲ့တော့ဒီမီးဆွဲတွေမှာရှိတဲ့အောက်ဆီဂျင်နဲ့အက်ဆီတလင်းကိုလိုအပ်သလိုချိန်ညှိပြီးတော့မှဒီမီးဆွဲအမျိုးမျိုးကိုဒါချိန်ပြီးသုံးရတာဖြစ်တယ်ကိုဘယ်လိုပစ္စည်းကိုဖြတ်ချင်လဲဖြတ်ချင်တဲ့ပစ္စည်းမူတည်ပြီးတော့မှဒီမီးဆွဲပါအမျိုးမျိုးပါတဲ့ဟာကိုသုံးရတယ်ဒါနဲ့ပတ်သက်လို့ကတော့ဒီနဲ့ပတ်သက်တဲ့နော်ဒီပစ္စည်း process တွေပေါ့လေဒါတွေကသူ့မှာရှိတဲ့နော် data တွေကိုဖော်ပြထားတာနောက်ပြီးအဲ့မှာရှိတဲ့ electrode အမျိုးအစားတွေပစ္စည်းဒီဇယားမှာတော့ကိုဘယ်လိုပုံစံမျိုးနဲ့ဖြတ်ချင်တယ်ဖြတ်ချင်တာမှမူတည်ပြီးတော့မှဘယ်လိုနော်ဒီလိုဂေချောင်းကိုသုံးမလဲဒါကဖြတ်တောက်တဲ့နော်ပုံစံမျိုးတွေဖော်ပြတယ်အဲ့တော့အခုထိပြောခဲ့တာတွေကဘာလဲဆိုတော့နော်ခုနဒီဂေရဲ့အခြေခံပေါ့ဂေချင်းကန်နဲ့ပတ်သက်လို့ဒီဗီဒီယိုတစ်ခုလည်းပြပြီးအဲ့ပြတဲ့ဗီဒီယိုကတော့ဒီဂေဆက်တွေဘယ်လိုသုံးလဲဆိုတာဖော်ပြတယ်ပြီးတော့မှအဲ့ဒီဂေဆက်တွေမှာရှိတဲ့နော်ဒီမီးဆွဲတွေဘယ်လိုချိန်မလဲနော်ဒီဂေချောင်းတွေကိုဘယ်လိုရွေးမလဲကိုသုံးမဲ့အလုပ်ကိုမူတည်ပြီးမှမီးဆွဲချိန်တဲ့နည်းတွေနောက်ပြီးကိုဆွဲခြင်းတဲ့ဂေချောင်းရေပြင်ဆွဲမလားဒေါင်းလိုက်ဆွဲမလားကပတ်ဆွဲမလားခေါင်းပေါ်မို့ဆွဲမလားဒါအောင်မူတည်ပြီးတော့မှဒီတော့မီးဆွဲအမျိုးမျိုးနော်ဘယ်လိုလုပ်တယ်ဆိုတာကိုပေါ်ပြတယ်ဒါကဘာလဲဆိုရင်ဒီမီးဆွဲတွေနဲ့အသုံးပြုတဲ့ဟာတွေပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဒီနော်မှတ်စုလဲကိုကြည့်ဖို့လိုတယ်ဒါအာရဝပေါ့နော်တန်ကြီးတန်ခွေးအသက်ပညာပေါ့ဒီတန်ကြီးတန်ခွေးအသက်ပညာကတော့ကျွန်တော်တို့ကဒီနော်ဂေဆက်တာမျိုးတွေလုပ်တယ်တန်ချောင်းတွေမျိုးသုံးတယ်ဒီတန်ချောင်းတွေကိုဘယ်လို꿰မလဲဘယ်လိုဆက်မလဲဒါနဲ့ပတ်သက်တဲ့ပညာတွေရှိတယ် Hello ဆရာဟုတ်တယ်ဒီညတင်နေတယ်နော်အဲ့ကိုဝင်လိုက်နော်အဲ့ခုတည်းမှာဝင်လိုက်ဟုတ်ကဲ့အခုအပြင်မှာဖြစ်နေလို့လေဒီနေ့မတက်ဖြစ်တော့
email ကြည့်လိုက်နော်ဒါဒီနေ့တင်တဲ့ဟာတွေပို့လိုက်မယ်နော် email ကြည့်လိုက်ဟုတ်ကဲ့ဒီနေ့တင်တာလေဟိုလေဒီနေ့လာပို့ပြလိုက်နော်ဆရာဟုတ်ကဲ့ပို့လိုက်အော်နောက်ဆိုတနင်္ဂနွေနေ့ပြောင်းမယ်နော်တနင်္ဂနွေဟုတ်ပြီနော်အဲ့တော့ဒီမှာရှိတဲ့ဒီနော်ဒီတန်ကြီးတန်ခွေးလုပ်ငန်းအတတ်ပညာမှာနော်ဒီတန်ကြောင်းမျိုးအကြောင်းတွေပေါ့လေပထမဖော်ပြထားတာဒီလုပ်ငန်းမှာသုံးတဲ့တန်မျိုးစားတွေပေါ့အဲ့မှာသုံးတာတန်မီပြော့ my 3ကိုသုံးတာရှိတယ်နောက်ပြီးတော့နော်2 steel ဆိုတာတွေသုံးတယ် stainless steel ဓာတ်တွေသုံးတယ်ဒါကတန်အမျိုးတွေသုံးတာပေါ့သွန်းတန်တွေကာဗွန်တန်မလီတွေနော်ဒါတွေကသုံးတဲ့အမျိုးအစားမျိုးကိုမူတည်တာလုပ်ငန်းသုံးတဲ့တန်ကြောင်းမျိုးများစားတွေလည်းဒီမှာဖော်ပြထားတယ်ပြီးတော့မှအဲ့ပြောင်ချောတန်လုံးတွေနဲ့ပတ်သက်တဲ့အရွယ်အစားနဲ့အလေးချိန်တွေနော်တန်ချောင်းရဲ့ဘလို့အရွယ်အစားရှိတယ်ဆိုရင်သူ့အလေးချိန်ဘလို့ရှိတယ်လဲနော်ဒါကိုဒီမှာဒီဇာတ်မှာဖော်ပြထားတယ်အဲ့တော့အဲ့ဒီမှာဒီတန်ဟိုကင်မဲ့လူအနေနဲ့ကတော့သုံးရမယ့်ပစ္စည်းကိရိယာတွေပေါ့နော်ပေတန်တို့မီတာတို့ပေချိုးတို့နော်ဒီဖြတ်တော့ရတဲ့ကိရိယာတွေမူလီတွေချိန်သီးတွေတူတွေဒါမျိုးတွေနော်သုံးရမယ်ဖြစ်တယ်အဲ့ဒါဒီနော်ဒီ iron work ကိုလုပ်ကြမဲ့လူတွေမှာဘာပစ္စည်းကိရိယာတွေပေါ့လေဒါဒီမှာသုံးတဲ့တံပြကိရိယာတွေရှိတယ်နော်တန်ဟိုမှာကိုးတဲ့ကိရိယာမျိုးတွေဒါတွေဖြစ်တယ်နော်ဒါကတန်ကိုဘလို့ဟာနဲ့ကြိုက်ပြီးတော့ဖြတ်လို့ရမလဲဒီကိရိယာမျိုးတွေပေါ့နောက်ပြီးတံပြလွှပေါ့တံပြလွှသုံးတဲ့ပုံစံတွေဒီမှာတံပြလွှရဲ့ပုံစံမျိုးတွေရှိတယ်ဒီတော့မှအဲ့နော်ဒါနဲ့ပတ်သက်တဲ့တန်ကိုဟိုဖြတ်တဲ့ကိရိယာတွေကဘလို့မူလီခုံတိဆောက်တဲ့ပုံဒီမှာဖော်ပြထားတာဖြစ်တယ်နောက်ကဒီတန်ကိုချိန်တဲ့ခါမှာဆိုရင်ရေပြင်ထောင်လိုက်ကြဒါတွေမဲ့ပတ်သက်လို့ချိန်ပြီးသုံးတာမျိုးတွေနော်အဲ့ဒါမျိုးတွေရှိတယ်ဒါတွေကအကုန်လုံးကပါလဲဆိုရင်နော်ဒီတန်ကိုဖြတ်မဲ့ကိရိယာမျိုးတွေအဲ့မှာလက်သုံးကိရိယာတွေဖော်ပြထားတယ်ဒါပြီးတန်ချောင်းတွေဖြောက်တဲ့နည်းအဲ့တော့တန်ချောင်းကိုမူတည်ပြီးတော့မှဖြောက်မယ်ဆိုရင်နော်ဘယ်လိုပုံစံမျိုးနဲ့ကိုးရမလဲနော်ကိုးရမယ်ဇရာပေါ့လေဒါကတန်ကိုကွေးတဲ့ခါမှာဆိုရင်ဘယ်လိုတိုင်းထွာရမလဲနော်ဒီတိုင်းထွာတဲ့နည်းမျိုးတွေဖော်ပြထားတယ်ဒါအကွေးမျိုးပေါ့နော်တန်ကိုကွေးတဲ့နည်းတွေတန်ချောင်းကိုဘယ်လိုကွေးဖို့ပြင်ဆင်တယ်လဲတန်ဟိုမှ45ဒီကွေးတာရှိတယ်90ဒီကွေးတာရှိတယ်135ဒီကွေးတယ်180ဒီကွေးတာရှိတယ်ဒါတန်ကိုကွေးတဲ့ပုံစံမျိုးတွေပေါ့အဲ့ဒါနဲ့ပတ်သက်လို့ကွေးတဲ့ခါမှာဆိုရင်ဘယ်လိုအမျိုးအစားအောင်မူတည်ပြီးတော့မှနော်ဘယ်လိုပုံစံမျိုးမှတ်သားရမယ်နော်ဒါတွေဖော်ပြထားတာ45ဒီကွေးဖို့အတွက်ဆိုရင်ဘယ်လိုချိန်ဆရမယ်ကွေးတဲ့ပုံစံမျိုး135ဒီကွေးမယ်ဆိုရင်ဘယ်လိုချိန်ဆရမယ်ဒါနောက်ပြီးဒီကွေးတဲ့အတိုင်းထွာပုံစံနည်းတွေဖော်ပြတယ်တန်ချောင်းကိုကွေးတဲ့နည်းတွေပေါ့လေဒီတန်ချောင်းကိုကွေးတဲ့ခါမှာဘယ်လိုမှချုပ်ဆိုးပြီးတော့မှနော်ဒီကွေးတဲ့ကိရိယာနဲ့ကွေးတဲ့ပုံစံမျိုးတွေပေါ့နော်မူလီခုံနဲ့ကွေးတဲ့နည်းတွေတန်ချောင်းကွေးစဲနဲ့ကွေးတဲ့နည်းတွေပြီးတော့မှတန်ချောင်းကိုချီတာဒီဆောက်လုပ်ရေးလုပ်ငန်းတွေမှာဆိုရင်ဘယ်တော့မှတန်ချောင်းတွေကွေးတယ်ကွေးတန်ချောင်းကိုချီရမယ်ချီတဲ့မှာသုံးရမယ်ဒီဂိတ်ဝါယာကျိုးတွေပေါ့လေဒီ16ဂိတ်သုံးမယ်18ဂိတ်သုံးမယ်20ဂိတ်သုံးမယ်22ဂိတ်သုံးမယ်အဲ့သုံးတဲ့တွန်းတန်းကျိုးတွေအကြောင်းတွေပေါ့နော်ဒါချီတဲ့နည်းတွေအဲ့မှာတန်ချောင်းချီတဲ့နည်းမျိုးတွေကိုဒီမှာဖော်ပြထားတယ်ဒါတော့ဒီလိုတန်ကိုတပတ်ရချီတဲ့နည်းဒါမြင်းစက်ကွာချီတဲ့နည်းနော်ဒါသားပိုက်ချီတဲ့နည်းတိုင်းချီတဲ့နည်းဒါဝါယာချီနည်းမျိုးဖော်ပြထားတာပေါ့အဲ့တော့ဒါကဘာလဲဆိုတော့နော်ဒီလိုတန်ချောင်းကင်တာနဲ့ခုနဂဟေဆက်တာနေရဆိုဆက်ဆက်နေတယ်ဂဟေဆက်တဲ့လူနော်ဟာတန်ချောင်းကိုလိုအပ်တယ်လို့ဖြတ်တောက်ပြီးတော့မှဂဟေဆက်တာရှိတယ်ဖြတ်တဲ့အခါမှာတန်ချောင်းကသေးတယ်ဆိုရင်တော့ဒါကဒီလက်နဲ့ဖြတ်တယ်ခုနပြောတဲ့ဒီကိရိယာနဲ့ဖြတ်တာပေါ့ဒီတကယ်လို့တားသိမ့်မာလုံးတယ်ဆိုရင်တော့ခုနပြောတဲ့ဒီဂဟေဆက်တွေနဲ့ဖြတ်ဆက်နဲ့ဖြတ်တယ်အဲ့ဒီခါမှာအောက်ဆီအက်ဆီတလင်းဒီဂဟေဆက်တွေနဲ့ဖြတ်တာရှိတယ်အဲ့ဒီခါမှာတော့ကိုသုံးမဲ့ပစ္စည်းအမျိုးအစားကိုမူတည်ပြီးတော့မှကိုကကြေးကိုဖြတ်ခြင်းသလားတာမဏိကိုဖြတ်ခြင်းလားဒါအောင်မူတည်ပြီးဒီအောက်ဆီဂျင်နဲ့အက်ဆီတလင်းကိုလိုအပ်သူချိန်စားရမယ်ဒါကဘာလဲဆိုတော့ဒီညအခုတင်ခဲ့တဲ့ဟာတွေကဘာလဲဆိုရင်နော်ဒီအခြေခံတန်ချောင်းကွေးတဲ့နည်းတွေနောက်တစ်ခါဒီဂဟေဆက်တဲ့နည်းတွေကိုတင်ပြတာဖြစ်တယ်အဲ့ဂဟေဆက်တဲ့နည်းနဲ့ပတ်သက်လို့ဘာထပ်ပြီးပြောလိုက်ကြလဲဆိုတော့ဒီလက်တွေ့ဗီဒီယိုတစ်ခုလည်းတင်ပြတယ်နောက်တစ်ခါနော်ဒီဂဟေဆက်တဲ့ဆက်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့ဒီမှတ်စုတင်ပြတယ်နောက်ပြီးဒီတန်ချောင်းနဲ့ပတ်သက်တဲ့
နော်နီးတွေပေါ့လေတန်ချောင်းကိုဘယ်လိုကိုရမယ်ချီရမယ်အဲ့ဒါမျိုးတွေတင်ပြတာဖြစ်တယ်ဒါနဲ့ပတ်သက်တဲ့ဒီမှတ်စုကတော့ note ကတော့ကျွန်တော်ဒီတိုင်းတိုင်းမှာတင်ထားပေးမယ်ဒီစာအုပ်ပေါ့နော်ဒီ iron work ဆိုတဲ့စာအုပ်အဲ့ဒီ iron work ဆိုတဲ့စာအုပ်နောက်တစ်ခါဒီ welding နဲ့ပတ်သက်တဲ့စာအုပ်မြန်မာ note ပေါ့ဒီစာအုပ် note ပေါ့နော်ဒီ CN206 welding ဆိုတဲ့စာအုပ်ရဲ့နောက်ပြီးတော့ဟောဒီ iron work ဆိုတဲ့စာအုပ်ရဲ့ဒီနှစ်ခုကိုကျွန်တော်တော့ Facebook ရဲ့တိုင်းတိုင်းမှာတင်ထားပေးမယ်တင်ထားပြီးအဲ့ဒါကို download လုပ်ပြီးတော့ကြည့်လို့ရတယ်